Kumar Rapport. Ningla baga chayo. Kumar Rapport. Bibi ido. Ningla baga chayo. Ningla pa. Ida siya. Chayo yung sore na mayo pero hindi sabi. Atu na ako na mayo pero na chido no. Atu na mo. Atu na mo. Atu na nila no. Chayo yung sore na mayo na mayo kasi. Aw, hala mo. Sana yung jambu. Eh, wag mo. จ้าโอ้โหจ้าโอ้โหบีดาโมบุอืมที่นุบิยาโลกะยาโลอืมโลกะลาอืมอาสาตาจินโลอืมนามัยยินะโดนกองมาโอ้อนามัยยินะโลเซดาโดนโลกุอืมทําไมเนี่ยอืมทุกข์ เจ้าเนี่ยเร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 าเนี่ย
ตัวเจ้าอะไรดีว่ามิวยูไลค์อะไรเนาะเจ็ดเจ็ดดูได้แต่ว่าอะไรเจ้าเจ้ายูรู้ไปเปล่าอืมว่าเพื่ออะไรเจ้ายูรู้อืมตาอะไรเจ้ายูรู้ว่าทุเรียนเนี่ยไม่เลยเจ้ายูเว้ยอ๋อไม่อะทำไมอะตะคุชิบาลีโซจ้าว่าเราสักคนสักชิลล์ ตั้งไงบ้างเนี่ยพี่ตอบได้เลยช่วยบ้างแล้วไม่มาสิไอ้เจ้าได้ช่วยบ้างไม่เลยบอกพี่เลยทั้งแล้วที่รู้จะไว้ไว้จะไว้มาอืมกูรู้อยู่ว่าต้องเอาทางเนี่ยอืมจะเอาอุลี่พี่จะหน่อยก็อย่างนั้นอืมต้องเอาเจียวอุลี่อืมเชื่อตั้งไงที่เราสบายในพิษเข้าเจียวอุลี่อืมปลาตัวต้องเอาไอ้ทุกอืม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 อ
ယူဆိုရအဲ့နာမည်ကအမျိုးမျိုးပြီးတော့တက်တဲအောင်လို့ဗျာဥမာတခုခုမိတ်ဆက်လိုက်တယ်ကျောင်းနာမည်ချက်ယူပါလို့မိတ်ဆက်လိုက်တာနဲ့အဲ့လူရဲ့စိတ်ထဲမှာမိုင်းနဲ့မှာချက်ချင်းရောက်သွားအာကျေယူဆိုနေတော့ချက်ချင်းသိပါမှတ်မိပါဟွန်းတမင်းစားအိုင်းလည်းသတိရတယ်နော်အော် unity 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 ဖြစ်သွားတော့တော့ဆိုရုပ်စွာဆိုဟိုချက်တော့ကိုင်းတော့မှသတိရပါတယ်မှာဟာဆိုဒီဆိုနဲ့ပြေးမယ်ချက်ယူဆိုဟိုလုံးလုံးနဲ့ခေါက်ကုန်းလေတော့ကြောက်ဝင်စားဘူးနော်တခုတခုပြောပြမှာတော့ပဲပြောပြမှာဟုတ်အခုကျွန်တော်ဆိုရင်ဒီထားပါတော့ digital marketing မှာ digital marketing မှာကျွန်တော်လုပ်တာကိုကြယူဆိုလို့ရှိရင် video production လို့ပြောလိုက်ရအောင်နော်ဒါကြယူဆိုလို့ရှိရင် music ပိုင်းလုပ်တာနော်ကျွန်တော်အခုရှိနေတဲ့ဒီထားပါတော့ data agency ၃ခုပေါ့နော်အဲ့၃ခုလုံးဖြစ်နေတဲ့ဟာကြီးအကုန်လုံးခွေးစက်ကွက်တွေဖြစ်တာဗျာအကျွန်တော် digital marketing ပိုင်းမှာဆိုခွေးစက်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 ခေါ်တာခွေးစက်လို့ထားလိုက်ပါခွေးစက်ပါဟိုရိုင်းသွားလိမ့်မယ်ရိုင်းခွေးစက်လောက်ကိုရိုင်းရိုင်းဗျာနော်အဲ့တော့ခွေးစေးပေးနေတဲ့ကောင်ခွေးစေးနဲ့လုပ်နေတဲ့ကောင်လေးရှိတယ်ခွေးစေးနဲ့ပေးနေတဲ့ကောင်ဆေးပေါ့ဗျာအဲအဲ့တော့ဟိုဘယ်လိုရမလဲအခုကျွန်တော်ဒီဂျစ်တယ်မန်ကဲပိုင်းမှာဆိုရင်လိုဂိုတခုပေါ့ဗျာဒါကတော့ဟို3000ပုံပေါ်5000နဲ့ဆွဲပေးနေတဲ့ကောင်ရှိတယ်လိုဂိုတခုတော့လိုဂိုဆိုတာဘာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘလိုဘလိုလိုဂိုလေးပေါ့နော်ကောင်မကွန်ဆာမီရဲ့လိုဂိုတွေကအစဟိုဒီ software လေးတခုနဲ့ဗျာ software နဲ့လုပ်တယ်ဖြစ်တယ်ဖြစ်မယ် photoshop နဲ့လုပ်တယ်ဖြစ်ကြတာတော့ကျွန်တော်တို့တခြားတော့မသိဘူးပေါ့နော်ကျန်ဆော့ဝဲရလေဘာဘာအဲ့ဒါဆိုကြတယ်ကမ္ဘာဘလူးနဲ့လုပ်ရတယ်ဆိုကြတယ် AI ခက်စားတာဖြစ်တယ် AI နဲ့ဟာကျွန်တော်ကတော့ရှင်းတယ်ကျွန်တော်က AI ဘာလို့မှလုပ်တာဟာကျွန်တော်ကတော့ဘာနေလောက်တာ feedback နဲ့လောက်တာဟာနော်အဲ့တော့သူကလာဝါဆိုင်ရှိတယ်အေးအဲ့ဒါအေးအဲ့လိုမျိုးလေးအဲ့လိုမျိုးလေးနဲ့လုပ်တော့ကိုကြဆိုလို့ရှိရင်ကိုကြတို့ဈေးကွက်ထဲမှာကြတော့ခွေးစည်းပေးပြီးရိုက်တဲ့ထွားရိုင်းမရှိဘူးလေအရှိအောင်ပေါ့ကျွန်တော်ကလည်းပါတယ်ဟာခွေးစည်းတွေတော့စီဘူးပါဆက်လိုက်ကမ္ဘာတို့လေးစပြောတာကျွန်တော်ကစီမဆောင်ပါရစီမဆောင်လို့ပါလေနော်ဘယ်တော့ဟိုတလောက်ကြုံဘူးလေဘလို့ဒီတော့ဟိုတခုအာမမေးရကိုကြောက်ပိုင်းတွဲပါပဲကြုံဖားပြောပါတော့ animation တို့ကိုတခုလာပြီးတော့ဒီ video vlog တို့အဲ့တယ်အဲ့တဲ့ချိန်မှာဘလို့လည်းမရှိပိတ်တယ်တော့လိုလည်းမရှိဘာမှမရှိဘူးနော်အဲ့မှာစေရနာအဝေးရမြစ်တာကြီးပါပြီးတော့ရတယ်ကျွန်တော်တော့လောက်နေတော့လုံပေးလိုက်မယ်ဆွဲပေးလိုက်မယ်လို့ကျွန်တော်
တော့လုပ်ပေးလိုက်မယ်ကျွန်တော် graphic design မဟုတ်ဘူးဒါပေမဲ့ကျွန်တော်အဲ့တော့လုပ်နိုင်ပါသေးတယ်ဆိုကျွန်တော်လုပ်ပေးမယ်ဆိုပြီးတော့အမခံပြီးလုပ်ပေးလိုက်တော့ဒါပေမဲ့ကိုကကျတော့ဝိပ္ပယပြောရရင်ဒီဖမ်းမိတော့မဟုတ်ဘူးကြာကျွန်တော်တို့ကဒီ professional graphic design မဟုတ်တဲ့အတွက်ဖမ်းမိမရမရတော့ free page တို့အမလို့လို့အားကိုကအားကိုဒီ template လေး template လေးတောင်းပြီးတော့ template လေးနှစ်ခုသုံးခုပေါင်းပြီးရော template template မဟုတ် template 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 အဲ့ဒီကြောင့်ညာအဲ့ဒီလုတ်လုတ်ပေးလိုက်တယ်မလို့ကိုကဘာပြန်လာလဲဆိုတိုင်းကကိုကလေးကနေပြီးတော့အပုံတော့ရှင်ကိုကတော့ရှာလာပြီးတော့ဒါကြီးကတူနေနေဆိုလာလာမတူနေတာဟုတ်တယ်ဒါမဲ့ကျောင်းအဲ့ဒါအမရူဘက်ကနေကျောင်းတော့ဒီကိုက copyright နေနေပတ်စံပေးပြီးဝယ်ပြီးကလုတ်ပေးတဲ့ဟာအဲ့တော့နားလျောင်ရှေ့ပြတယ်မရတော့မတင်ရဘူးကွနော်မတင်ရအစ်အလိုက်မဟုတ်ဘူးလေအကိုလုတ်ပေးမယ်လို့ပြောတာအကိုလို့ကဘောဟမ်းမေးမလုတ်တာဒါမေးဘလက်တမ်းမေးလုတ်တတ်တာဟမ်းမေးလို့ရှိရင်အချိန်ပေးပြီးတန်းတန်းကြီးပြီးခိုင်ကြောကျင်တာကတန်းတန်းကြီးပြီးခိုင်လိုဂိုဆိုတာကဒီကုမ္ပဏီတစ်ခုရဲ့လိုဂိုဆိုတာကတတ်တလုံးပြတတ်ပန်ဒီအောင်မြင်မအောင်မြင်ဒီဖြစ်စီအောင်မြင်ဒီဖြစ်စီဒီလိုဂိုအောက်ကနေလုတ်လို့ကြောက်အောင်အဲ့လိုဂိုဆိုဆောင်းရေးကြီးဟုတ်တော့နော်ကိုမိုးရဲ့ image တစ်ခုကိုပြစ်တယ်မဲ့လိုဂိုလေးတစ်ခုတော့မှပဲငွေ၄၅တော့မလုတ်ချင်တာလားဘူးအဲ့လိုမျိုးဘေးပေါ်နေပြန်ပေးချင်တာပဲသိလားဟုတ်တော့တုံးပါတုံးတယ်ပြောချင်တာဟုတ်ဗျာကျွန်တော်တို့ရဲ့ market ကိုကပြောရမယ်ဆိုလို့ရှိရင်တော့ဟိုတစ်ခါပေါ့နော်ဒီ digital marketing ပိုင်းထဲမှာပဲ media ဘိုင်းလုပ်နေတဲ့အကူတယောက်ပေါ့နော်ကျွန်တော်တို့တက်စီတဲ့အများကြီးကြနှစ်ပေါင်း900ကိုလောက်ခဲ့အဲ့တော့ဟိုသူဝေးရတဲ့စာဖတ်ရတယ်ဘာလဲဆိုတော့ကျွန်တော်တို့မြန်မာနယ်ကဘာက marketing 2.0 မပြောနဲ့ 1.5 ရောက်တက်နိုင်ဦးချင်းရှိတယ်ဒါဘာလို့လဲသိလားအော်ဟိုတလောပါဗျာကျွန်တော်ထောက်တော့ဒီကျွန်တော်လုပ်နေတဲ့ program နဲ့ပတ်သက်ပြီးစမားပေးဖိတ်ချက်တောင်းဆုံးပြန်ဖြည့်ရနေပြီအဲ့တော့ဟိုကျွန်တော်တို့လုပ်နေတဲ့ program လေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့က sponsor ကျွန်တော်က like တယ်ဗျာ like တော့ဘာပြောလဲဆိုကျွန်တော်တို့က sponsor like ပြီဆိုရင် mobile ထုတ်ပေးရတယ် mobile ထုတ်ပေးရတယ်ကျွန်တော် mobile ကျွန်တော်ထုတ်ပေးလိုက်ပြီ mobile ကိုကျွန်တော်ဗမာလိုပဲရေးတာအင်္ဂလိပ်လိုရေးတာခရိုက်တရားစမြန်မာလိုပဲရေးတာကျွန်တော်ဘာပြောလဲဆိုမောင်လေးရဲ့ကြောင့်ရတဲ့ပုဂ္ဂိုလ်ကိုလည်း10 minutes ကိုလည်းတပိန်းနာကျောင်းရတော့ဒီနေဗျာဘယ်ကနေစမနေကိုဓမ္မလိုရေးတာဗျာသိတာ10 second 1တသိန်းချက်ဗျာဓမ္မလိုရေးတာ10 second တော့ဆက်လို့ဒီတသိန်းချက်ဓမ္မလိုရေးတာအဲ့ဒါကျွန်တော်ပြောလိုက်တယ်နားမလည်ဘူးလားလို့ကျွန်တော်ရှင်းပြပေးအောင်လားဆိုဘာပြောလဲဆိုတော့ရရဲ့မောင်လေးအမားကလည်းဒါလေးသိပြီးသားတယ်ဒါလေးသိပြီးသားတယ်โอเคမပြောတော့ဘူးလေကျွန်တော်ဆက်ပါအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာက marketing 2.0 လို့ပြောနေ 1.0 တော့မမှတ်တည်းအဲ့တော့ဒီလောကထဲမှာခွေးသေးနေလုံနေတဲ့ဟာတွေကတမတော်ဟောကြီးကျွန်တော်တို့မှမဟုတ်ဘူးကျွန်တော်တို့လည်းမလို့ရင်တမတော်ရိုက်တာဗီဒီယိုရိုက်တာပဲဟုတ်ပြီနောက်တော့လောက်ပါမယ်နော်ဒါပေမဲ့ခွေးသေးလောင်ကြီးလို့ခွက်သေးလောင်ကြီးတော့ဒီဈေးချပြဖို့ကြတော့ကောင်းပါဘူးဟုတ်တော့ရှိတယ်ကျွန်တော်ကြုံလိုက်တာတခုရှိသေးတယ်ပုံတာပြီးလောက်တာပြီးပြုံးချပြီးလောက်နေတဲ့ကောင်ကြီးကိုရှိနေဒီလောကကအမကျတူလို့ဆိုလို့ရအခုပြီးလို့ဒေါင်းလေးရပြပြန်တီးလို့ရအခု AI ပေါ်လာအဲ့ဒါပဲဒါလေးဖြောက်လိုက်တော့ဒါလေးပြောက်ဟုတ်တော့ပြောက်သွားဟုတ်တယ်မလားအဲ့တော့ဒီညာသာအခုတော့ copyright ကြတော့ကူးလို့မရဘူးဘာလို့လဲဆိုတော့ copyright ဒီပါညာရှိမှန်တယ်ဒါပေမဲ့ငါပဲကျင်တာရှိအပန်လေးပါလေးပါတယ်ပေါ့ audio ကတော့ copyright only just for တယ်အဲ့ဒါမှမိုက်အဲ့ဒီခုတော့မိုက်အဲ့ဒါပေမဲ့ audio ကဒါ copyright ထိနေသေးလို့ဒါပြဿနာမရှိသေးလားနော်ဗီဒီယိုကတော့မထိုင်ဘူးထိုင်လို့မရထိုင်လို့မရတော့ဒီဂျစ်တယ်မကနေထိုင်လို့မရဘူးလေကျွန်တော်မဒီဂျစ်တယ်မကနေဆက်ဖက်မှာတစုတူလို့ရှိရင်လက်တလာလုံးသုံးသုံးလောက်လုပ်နေရကောင်းလို့ရှိတယ်ကျွန်တော်ဟိုတလောကတွေ့ကြုံတူပြ sharing ကွာဟာ client တွေကမျောလင့်ချက်တွေပေးရတာပေါ့နော်ပြောမယ်ဆိုရင်အိမ်မက်တွေပေးရတယ်ပေါ့လူပေးရတယ်ဆိုဗီဒီယိုဘယ်နှပုတ်ရိုက်မှာဒီလားဘယ်နှပုတ်ဆောက်ချုံမှာအဲ့တော့ဘယ်နှပုတ်ကိုဘယ်ဈေးဖြတ်ပေးပါလို့ဈေးချနိုင်တယ်ကွာဈေးဖြတ်ပေးပြီးတော့အဲ့ဖြတ်ပေးရဈေးတင်တပုတ်ရင်စားအကြည့်မယ်ဆိုပြီးတော့တပုတ်ရင်စားလောက်ခိုင်းလိုက်တာပြလဲပြလဲပြဟောအဲ့တပုတ်ထဲယူပြီးတော့တိုးပါကြံမလာတော့ကျစီနေနေကျစီဘာကလိုင်းရဲ့ကလိုင်းရဲ့လက်ကွက်ပဲမလဲဝတ်တော့ဘာမာယာမဟုတ်ဘာယာသုံးတာမှန်တယ်ဒါပေမဲ့ဘာပြောချင်တာလဲဆိုလူတွေကလည်းမတည်သားပါနေအဲ့လိုအဲ့ကလိုင်းကကုပြခွာကုပြခွာဖီရိုရဲနဲ့ခွာခွာထားခဲ့ပါဦးပြန်လာခဲ့ပါဦးဟိုကျောင်းဒီတစ်ခေါက်လာကလေးလာခဲ့ပါဦးတော့ပဲလာခဲ့ပါဦးဟုတ်လုတ်ပေးခြင်းသေးလို့ပါကိုမာရမဘောဟုတ်လေကျွန်တော်ပြောရမယ်ဗျာကျွန်တော်တို့ဒီ post ကတော့တင်ခြင်းလဲတင်မယ်မတင်ခြင်းလဲမတင်ဟုတ်တယ်နော်အဲ့တော့တင်တော့မှကျွန်တော်တို့ဘယ်မှာဆက်ဖြူဆိုင်ဟုတ်ပါ
ไซก็ไซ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 ไ
ရှိတော့ဒီဈေးကောက်ကရှိတယ်ဒါပဲရရပါပဲဟိုတကူတကူရှိကြတော့ကွာအဲ့တော့ဈေးဘက်ရှိအောင်လေဒီနိုင်ငံမှာဘယ်လိုပြောရမလဲအခုဒီနိုင်ငံကွာရွေးချယ်စရာအရင်နေရတယ်ပါတယ်ဘောနော် professional life ကိုကွာဥမာတက်လမ်းကျင်နေဆိုရင်တော့မှပဲဟိုမလွယ်ဘူးဘောနော်ဟိုအောက်ကနေပြီးတော့လုံနေရကောင်းနေရှိတယ်ဟိုဖုံးလေးနေဘောနော်ဥမာဟိုတိုက်အောင်ကားတွေပေါ့တိုက်အောင်ကားတွေရှိတယ်တကယ်တိုက်အောင်ကားတွေရှိတယ်ကပ်ကန်နဲ့အဲကကနိဟုတ်တယ်ကကနိကကနိကိုင်းမာတာရောအဲဗီဒီယိုမိတ်နဲ့အဲ application နေတက်အောင်ပါလေလုံနေကောင်းလေအဓိကဘာဖြစ်လာလဲဆိုတော့ TikTok ဆိုတဲ့ဒီအဲတိုက်ခိုက်တာတော့မဟုတ်ဘူးနော်ဒီသူ့ application ကိုတိုက်ခိုက်တာမဟုတ် TikTok ဆိုတဲ့ application ပေါ်လာတဲ့အချိန်မှာဗီဒီယို edit လုပ်တဲ့နီးရအီဟန်လွယ်လာဖိုလ်ဒါကိုကုနာပြောလို့နော်ကပ်ကဆိုပေမဲ့လေပြောချင်တာကပ်ကနဲ့တကယ် professional ချက်အောင်လုပ်နေတဲ့ပဲရှိတယ်။အဲ့ဒဲလို့မပြောလို့ဘာ။ရှိတယ်ရှိတယ်။ပြောချင်တာတက်အောင်ပါလေပြောချင်တာ။ဟုတ်။ညောင်းမဖုံးနဲ့ဗျာနောက်ဆုံးဗျာကျွန်တော်တို့ဒီကလေးရေလေးသားအားကြရတယ်ဖုံးနဲ့တက်ဖို့ရိုက်တယ်ပဲ။ဖုံးနဲ့ပြင်။ဟုတ်ကွာဘာပြောချင်တာတော့ဒီတက်တယ်ပညာတစ်ခုတက်တယ်ဆိုလို့ရှိရင်တက်တဲ့ပညာတော့လည်းအထက်လျောက်ကြီးရဲ့ခြေပမာဏတစ်ခုယူပြီးတော့လှုပ်ဖို့ပြောချင်တာပေါ့နော်။ဥပမာဒီ3နိုင်နိုင်တဲ့ဗီဒီယိုတစ်ခုကို3000လောက်လောက်မလုံးနဲ့ပေါ့။အဲ့ဒါမျိုးတွေကအဆင်မပြေဘူးပေါ့နော်။မြင်ရတဲ့လူတွေလည်းအဆင်မပြေဘူး။ကြားရတဲ့လူတွေလည်းအဆင်မပြေဘူး။ပြီးတော့ကျွန်တော်တို့ဒီတကယ် professionalize မှာသွားနေတဲ့လူတွေအတွက်အောင်လည်းစောင့်နေနေပါသေးလား။နေနေတယ်ဟိုနေရဆိုလို့ဟိုနေရလို့ပေါ့ကျွန်တော်ကန်ကောင်း VFH ဆောက်တော့ကန်ကောင်းရဲ့ breakdown ပေါ့နော်။ VFH breakdown ကိုကျွန်တော် share လိုက်တယ်။ဆိုမှဆိုရင်ကျွန်တော်လည်းကန်ကောင်းအမပြောရင်စိတ်ဝင်စား။သွားကြည့်ပြတယ်။လုံးဝတကယ် really လုံးဝစိတ်ဝင်စား။သွားလည်းသွားကြည့်ပြတယ်။ဟဲ့feeling อ่ะบาผิดเลยสรุปโหပြောမှာတော့ငါတို့ဗမာမှုပြန်ပြုတ်ပါဟာရှိကိုဗမာမှုပြန်ပြုတ်ဒါဟိုဒွိုင်ယာကိုလုံးမတောင်စော်ရတာမဟုတ်ငါတို့မြင်နဲ့မြင်ကိုပြောရတာเนาะဟာရှိကြည့်ဘူးလားဟာရှိကရင်တော့ကောင်းလေးတခင်နာကတ်တာကွာအဲ့လိုပုံစံမျိုးပဲအဲ့ဒါကိုပဲဗမာမှုပြန်ပြုတ်ဗမာဟောတော့ဘုံကြီးဘုံကြီးကိုအဲ့ဒါဒီလူလည်းနေမအမြင်လားဘူးတိတ်ရတာပြန်တော့မဟုတ်ဘူးဟာရှိတီဦးကျွန်တော်ဟာရှိကြီးကိုလေးမှာကနမကြီးရယ်လေဟာဂျပန်ကနေစရယ်ဟဲဂျပန်ကနေစရယ်မှာကျွန်တော်တို့ James Bond မင်းသားကြီးပြူတယ်အဲ့ဘဲပြန်ရတယ်ကျွန်တော်တို့မပေါ့ချက်အဲ့ညာဆန်တော့မသိဖက်ရှင်တော့ပြန်ဖြစ်ရမပြတ်ဘူးပြတ်ဟာရှိဆိုတော့နမကြီးရယ်ဟိုကျွန်တော်တလေးဆန်သားကြီးမကြီးပွေးချက်တက်တယ်ဟိုတိုင်းမေးလိုက်ရင်ဟာရှိဆိုတာလူရန်ချင်းလူဟာရှိဆိုတာချင်းလူကဘာလို့ပြောရမလဲမကြီးပြတ်ဟာရှိဆိုတာလူရန်ကြီးအဲ့ကကိုကမြန်မာကားနေနေပြောနေရပေါ့ခိုင်ပေါ့ပေါ့ခိုင်ပဲကြည့်တာဘာလို့တခြားညအဘောကနေစဲခြင်းလူဖြတ်ဖြတ်အဲ့ညဖြတ်အဲ့ညဖြတ်ဖြတ်ဘူးဖြတ်ဘူးအော်ပြောမှသူရအဲ့ချက်ပါတော့အဲ့ခုနဇလန်အဲ့ဇလန်ပြောမှနော်ဟိုအဲ့တော့တက်ကြည့်တယ်မတကယ်ကျွန်တော်ကြည့်လို့ရှိမှကျွန်တော်လွယ်လွယ်ရင်ကျွန်တော်လည်းဘယ်လိုရိုက်တာလုံးလားဒါမဲ့လုံးဝတကယ်အဲ့ဘယ်လိုချီးကျူး respect ပေးနေရလဲဘာလို့ဆိုလုံးဝ reality တိုင်းဆောင်ရှမ်းမိုက်ဟိုအဲ့ဒါအကြောင်းဒါမဲ့သူပြောသွားတာတခုရှိရတော့သူပြောသွားတာတခုရှိရတော့ကျွန်တော်တို့ဘာပြောသွားလဲဆိုတော့ရှိမှာလေဟိုဘုရားလောက်ခဲ့တယ်တနာသူပြောအမှန်ပဲကျွန်တော်တို့တကယ်အခုဒီလောကထဲမှာဗျာလုံးဝရင်းနဲ့ဒီဆံပြီးရိုက်နေပဲရှိရတာပြောချင်တာဈေးကတည်းကပြောချင်တာမဟုတ်ဈေးကတည်းဆပ်ပေါ်တယ်ထားလိုက်တော့နော်အဲ့တော့တကယ် real ဆပ်ပေါ်တော့လူလည်းမပြောရဟိုဟာဗျာတကယ် real တိနေလုံးဝရိုက်နေတယ်ပဲရှိအဲ့ဒီလိုလုံးဝပြောက်သွားရှိတော့တိလားပြောချင်တာကွာကွာလို့ပါရိုက်ထားတယ်ကွာကြည့်ကြည့်တယ်တော့ကပြီတော့ကြောင်းလို့ဆောက်ရမ်းလိုက်စတင်မိုင်းအောင်စာပရိုဒက်ရှင်ဒီဇိုင်းပိုင်းကမှကြိုက်တယ်လို့ကြည့်။မင်းချက်မှလို့ကြမရှိဘူးကွာ။ဘာကြအဲ့လိုပဲအခုပျောက်ပါမရှိတော့ကိုဝင်နေတာဆိုကိုဝင်နေတော့ကိုဝင်နေတာကိုဝင်နေတာကလည်းဘာပဲပြောလို့သူလည်းဒါသူ quality တကူမုံဆွဲလို့ပါမှာဆိုသူ့ရဲ့ပြောမှာဆိုဒီ lighting user ဒီဘယ်လိုမှရိုက်တဲ့ပိုင်းเนี่ยငါတို့မိုက်တယ်ပါသေးလားပြောမှာဆိုမိုက်သေးတယ်ပါသေးလား။အဲ့တော့ကိုတင်ဝင်နိုင်လို့ပါဆိုတော့လုံးဝပျောက်သွားတယ်။ကိုပြိုးတန်တို့ပါကိုပြိုးတန်တို့ကိုလော့ထောက်ရတဲ့ကားဆိုဆောက်ရမ်းလိုက်။အဲ့လိုမျိုးကြီးပေါ့။ဘုရားရှင်တို့ပြီးလို့ရှိရင်ကိုစိန်လျန်ကိုစိန်လျန်ထုံးတော့ဒီကိုစိန်လျန်အားမသိဘူးအဲ့ဒီကနေမဲ့အဲ့တော့တူတူပြနိုင်ငံတကာမှာဆုရတာအများကြီးဖြူရှင်ပါပါမဲတော့ဘူးခင်ဗျာဒီနိုင်ငံမှာပေါင်မှန်းအောင်မင်းဝင်ဘာလို့လဲပြီးတာဟောခွေးတွေခွေးတွေပြီးရိုက်နေပေါ့အများလို့ခွေးတွေလည်းလူတွေပေါင်လို့အများလို့ဘောကားဖြစ်တာဘာလို့လဲဆိုတော့ဆန်သာစနစ်ဒီပါဆန်သာစနစ်ဒီ
Dia macam tu, lawai bawa yang jenis lah. Selain itu ada lagi kan, ada lagi macam ni cara yang ni pinggir ada yang macam ni. Cukup. Kami mula. Di luar tuan pun dah, di luar tuan ni. Oh, wajib apa? Bukan ni. Sangat ni, kalau macam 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 ni, ตุ้ยตุ้ยไปได้แล้วลูกปูโลเจนาว่าได้แล้วเพราะฉะนั้นได้ไปอุ้มมาว่าถ้าว่าเราคันเล่นน้ำไหมคันเล่นน้ำในขณะคุณจะทำอะไรโอเคพอเราไปช่วยหน่อยดีกว่ามาเพื่อจะได้ไปแล้วสร้างอะไรเช่นช่วยมาพวกจะเราเพื่อจะทำอะไรมาเพื่อจะได้ไปเพื่อจะทำอะไรโอ้ท่าดีประมาณนี้ไม่เนี่ยยุ้ยสิยุ้ยสิแต่ปลุกมาพอเชียนเราไม่ยากกูตุ้ยตุ้ยนั่งมาตุ้ยกูเหวี่ยงกูต้องไปช่วยตุ้ยยุ้ยจิ้มยุ้ยจิ้มมุดอะไรสิ จะนั่งเลยจะนั่งไหนกันมากูก็เลยกูต้องอยู่กูเลยยืมมือตาชีแบบนี้ก็อะไรเอาไปปองโจ้ยจะนั่งตรงนี้อ่ะแต่เนี่ยซาซาอะไรกันมาพี่เชี่ยวเดินรอพี่เชี่ยวไปทำไปทำไปแต่เราคุณน่ะพี่เอาตัวลูกสาวคุณน่ะก็รู้ได้ปูนี่รู้จริงเลยฮาริก้าสาวตัวลูกนี่รู้ปีเด็กเด็ดต่างอะไรจะมาลูกเลยแม่เนี่ยรู้สิงาลูกเลวอะไรจ้ะงาลูกไม่รู้ไปไหนกูอ่ะคุณกูว่าแม่จะได้คุณมาเลวอะไรกูว่างาลูกน้าไปงาลูกดาวลูกมาดูไหมมาไปจะไหนไป ตัวพี่เลี้ยงงาลูกเก่งจะการกายใจไม่กว่าเก่งเท่าเราพี่จะสุดเลยชาวจีจะสุดเลยชาวอะไรตัวสาบีเลยเหรอเปล่าเปล่าเลยเปล่างาเปล่าเลยแผ่นดินบัวไม่ใช่แผ่นดินบัวไม่ใช่ลูกไม่ใช่หรอกเพราะฉะนั้นตัวเล็กปูไม่ตัวใหญ่เลยนะว่าที่ลูกเลี้ยงไอ้สันเอาไว้พี่เต็มหนุ่มยาวอันนี้ก็ลูกเลี้ยงปูไม่ลูกเช่นเดียวกันเลยจ้ะเช่นละสันเอาไว้งาลูกลูกเลี้ยงมาว่าสามีสิงห์นั่งสิงห์งาลูกเลี้ยงปองตัวสิเอ้ยเรื่องสันเน
you got it, my dear God. Come on, what do you want? Line down, I see. Nana, radio cinema. No? 80+, 80+. No one. Beluga ni betul ni ajar dekok, try dari sih. Hore nak tengok mana? Beluga ni lah. ติล่ะโรงเรียนตําบีตาไวเดตําบีตาไวเดตําบีตาอกวนลงอ่ะเพราะว่าโรงเรียนงานมาอะหลุโรงเรียนงานมาอะหลุโรงเรียนตําบีตาเอาแล้วเจนน่ะติล่ะอะหลุโรงเรียนตําบีตาเนี่ยงาคุณน่ะเปล่าตะหลุอะกูบาเมอูงาโหลโลดอ MDB ตาเนี่ยไม่เบียวถ้าว่าไอ้ลูกศิษย์เนาะเปียสอบอ่ะทีโหลลงพี่ซิมพี่โหดอ๋อพี่เนาะอะแล้วอะไรอ่ะมีอ่ะกว่าแต่ตะยันลงนี้ไปตัวมาเบียเนี่ยเราไม่ไว้ถูกแล้วนี่ทีละลูกบ่พูดถูกลงไม่อ่ะกูงากูมาเปียวตะหลุตะกุชิอ่ะว่ะโหอะอาจารย์จําไม่เนี่ยเราก็เปียอ่ะเราอมีอยู่ไม่ถูกเลยไม่ถูกเลยไอ้ลูกเลอะอาจารย์เราเปียว่าเนี่ยอเส้นไม่ใช่อยู่เลยดีๆๆแต่เปียก็มาเหมือนกูก็มาเนี่ยกูปองเนี่ยแลนี่แ
ไอ้หลูนี่เนี่ยเนี่ยตาบิตันไม่นี่อืมบ่รู้อนุญาตบ่ซอบโบเนี่ยไอ้หลูนี่ลงนี่โหลจนเราตัวอ่ะดีบักกะกองเนี่ยเราอ่ะจัดเลยสรุปเอาตีออกไปสิโหตันนี่ล่ะบ่อะกองเนี่ยตันนี่หลูเลยชิงๆเปล่าโหเนี่ยเสียละไก่พี่รอเตียมล่ะ ใช่เลยกองเลยเราสอดท้ายแท้ก็ไม่เปล่าเราเราอ่ะชิงอ๋อมวยเนี่ยกองนี่ถวายเนี่ยไม่ได้หมดนะเนี่ยโดนลงไม่ได้ไอ้บางมวยเนี่ยกองนี่ก็เราเสียกว่ากูเพี้ยนเนี่ยบ่ล่ะครับเนี่ยไอ้พอพี่คณะมิวสิกวิดีโอดิบ่แกสร้างได้อยู่มั้ยโหกองเนี่ยหน้าตั้งไม่อยู่มั้ยเนี่ยครับเนี่ยบลูบ้ามั้ยครับเนี่ยไอ้บางมวยเนี่ยกองมันทําตัวอ่ํามาบ่ครับเนี่ยยูนี่ล่ะตีล่ะเรียลลี่อาร์ติสต์โพไลซ์ว่าตะตะชีพี่ตาเราก็ยัง
ูดีจะดูดีจะนอนแล้วลงเดี๋ยวลงเดี๋ยวจะดูเงาไม่ได้ไงตัวลงตัวผมเฉยๆไอ้เราเงาที่รู้จักกูเงาตั้มแบบนี้เงาดูลงไปจะดูจะนอนดูอะไรแบบนี้ชอบถ้าเดินในแดนจะนอนไปจะดูเพราะฉะนั้นไอ้เราก็มีอยู่ดีจะนอนรู้จักเราไปเรียกก่อนอยู่ดีแต่ไม่ต้องชุกแรงเนี่ยจ้ารอ
ซีว่าจอดาเปียตะเปียจะในเดบเปียขะมะคุณะจะเราไปลงนี่เนี่ยอยู่ยาถ้าบ่าเราตัดล่ะโอเคเนาะตัดล่ะในบางมุมที่จังว่าไอ้หลอคุยซิมี้เนี่ยก่อนเนี่ยย้ายตรงมาวะขะมะอ่ะแหละคุยซิมาไปเลยขะมะตะเกยรีแล้วสิอ่ะจังเราบลูย้ายไปมาบลูย้ายมาตูก็คลายอ่ะใส่ဝင်ตาโอ้ขะมะตูรู้ใส่ဝင်ตาดิบ่าเลยล่ะฟูยียกทับจีนปีออเต็นรู้ยังปีออใช่ดาเว้ยจีตอกชิลักษณะไงอะล่ะเนาะကနဘာစိတ်ဝင်တာကိုခင်ဗျာကျွန်တော်မတ်တလေးလုပ်နေတာအာတခုရှာခါလေးဆိုအဲ့လိုင်းအဲ့80 plus ဆန်ဆန်ကွာ music video တွေကို80 plus ဆန်ဆန်ဘယ်လိုပြောမလဲရိုက်ပြလေအဖွဲတပွဲတတ်တတ်ရှိနောက်ပြီးတော့ဟုတ်ရင်ခေကနေရှိကျွန်တော်နောက်ပြီးတော့တလိုင်းရှိတယ်နောက်တခုရှိတယ်ဘာလဲဆိုဒီ industry မှာဟုတ်ဟာပြီးခေ flow နေလေဘယ်လိုပြောမလဲအိမ်မန်း flow ဒီလိုရယ်ဘာလဲนี่ออนไลน์เกมนี่โหจ่อญาไปတော့ออเทนซ่าวิดีโอดิย้ายနေတဲ့ခေါင်းတွေတသက်ရှိမတဲပြောอ่ะเนาะออเทนซ่าวิดีโอတွေအဲ့ဒါတွေอ่ะဘယ်တော့ပြည့်လူငယ်တွေရဲ့ဟိုဘိုင်းကိုဘာဒီငါပြဂိမ်းဆော့လော့ဂိမ်းဆိုတဲ့ဂိမ်းနေလိုက်ပြီးတော့ဖျက်ဆီးနေတာဘာသိလားလူငယ်တွေကိုဖျက်ဆီးနေလို့ပဲပြင်နေငါတော့အဲ့ဒါကိုဟိုย้ายနေတဲ့ခေါင်းတွေကလည်းဘာဟိုတွေးတော့ပြီဘလို့ရိုက်နေတော့မသိဘူးဗီဒီယိုတွေကြည့်လိုက်တယ်စောက်ဒိဗယ်ရှိလားဆိုရင်ဘာစောက်ဒိဗယ်မှမရှိဘူးဘာရသပေးလဲဆိုလို့ရှိရင်လည်းဘာရသမှမပေးဘူးကွာဟောဖန်ဒီဒါကိုလက်ခံဖန်ဒီကလက်ခံဒါပေမဲ့အဒိဗယ်ရှိရှိဖြစ်အောင်ဖန်ဒီဥပမာပြောချင်တာဥပမာဟောဒရမ်မာအရန်ကောင်းတဲ့ဇာတ်လမ်းတစ်ခုကိုဒီလိုကြော်ညာထည့်ပြီးတော့ဖန်ဒီသွားတယ်ဆိုတော့လက်ခံလက်ခံပေးလို့ရတယ်နော်အဲ့ဒါဘာကြောင်ညာပဲထည့်တယ်ကွာအဲ့ဒါပြဿနာမရှိဘူးမဟုတ်ဘူးပြောရမလားအဲ့ငါပြစ်ကိစော့ကိပညာနိုင်ငံမှာလည်းကျင်ညာတယ်ပြောရမနော်ကျင်ညာတယ်ဒါပေမဲ့ပြောကျင်တဲ့ဟာဒီကျင်ညာပုံကျင်ညာကျင်တော့ကွဲမတူမတူဒီအကောင်တွေကဘာလဲဆိုတော့ခမရောက်ဆော်ရဲတဲ့လာပြရာရောအင်းအဲယခုစလေးဒီနိုင်ငံမျိုးပြည်စုံမျိုးပါသွားတည်ဒါကြတာပဲခမရဒါပဲထားပါမယ်ကျွန်တော်ပြောတာသူများနိုင်ငံမှာရှင်ရှင်လို့ product ကိုကျင်ညာရဲဆိုလို့ရှင်ခမထိအောင်ကျင်ညာတာကျွန်တော်ကလည်းဟိုဒါရဲ့ကျွန်တော် product ကြီးငါဒီ product ကိုခင်ဗျဆယ်ကားလေးတော့တစ်ခါတော့မပြအောင်နောက်ဆုံးညမှာငါပြသွားတာ coffee ကြောင့်ညတော့ခင်ဗျဆောင်းရမ်းမိုက်တယ်နော်အရန်မိုက်တယ်ခင်ဗျ coffee ကြောင့်ညမှာတော့မပြတော့မယ်ခင်ဗျကျွန်တော်ကနိုင်ငံရိုက်ပြသွားတာဒီနိုင်ငံအကောင်တွေဘာလဲဆိုတော့အဲ့လို product မှာ product follower မှာ product product ကြီးကိုပြနေမှာအများတိုင်းမြင်နေရမှာဒါကြီးရောင်းအပ်တတ်နေမှာဆိုလို့ရှိရင်ရှင်းတယ်အဲ့ဒါ commercial fan နဲ့ပဲမကျွန်တော်ပြောချင်တာ commercial fan နဲ့ပဲပြောချင်တာအောက်တန်းစား video တွေရိုက်နေမှာလည်းဒီပေါ်ပြရတာလေတချို့စီမှာလည်းအဲ့လိုကိုဘယ်လိုမှမဟုတ်လုပ်တယ် separate ရေးလိုက်တယ်ပေါ့ဥမာ separate ဇာတ်လမ်းကိုရေးလိုက်တယ် separate ကြတယ်ပြန်ရှင်း separate ကြီးကအစအဆုံးပြီးသွားဇာတ်လမ်းတစ်ခုလုံးအစအဆုံးပြီးသွားတယ်မဆောက်နိုင်ပဲမရှိတော့ဘာလို့ပေးချင်တာလဲပေးချင်တယ်မစိကပါနဲ့ပညာပေးရပါနဲ့ဘာလို့ပညာပေးပါလဲလူရက်ပတ်ပါပေးချင်တာလဲအဓိကပေးချင်တာဘာမှမသိတဲ့ဇာတ်လမ်းတွေရိုက်နေတဲ့အောက်တန်းစားတွေပြောချင်တာဟောဆောင်းရန်ဟိုပြောမယ်ဆိုတိတ်ခါကြရပြောသေးတယ်ကျွန်တော်တို့ဒီကိုယ်အားတွေလဲစေကွက်လေးလုံးဝပေါ်တယ်ဟောတကယ်ကိုကို operation နဲ့ကို idea နဲ့ကိုလုံးနေတဲ့ဒီလုံနေကြတဲ့ဘာတွေတော့မပြောတူဘူးเนาะဒီတန်တစ်ခုရှိရဲ့ခေါင်းတွေကိုပြောလို့ဘူးခုနခုနဘာတော့ဘောင်းလုပ်ပြီးတော့ support ဆောင်နာခုနခုနကျွန်တော်ပြောတူဘူးအဲ PFH ကိုအကောင်းဆုံး PFH လို့ပေါ့သူလောက်တာဒီဘယ်လိုမှမသိလိုက်ဒါသူချက်တတ်မှာသူဟုတ်တယ်လေအခု breakdown ကမှလူ breakdown တိုင်းမှလူတွေသိတာဒါပဲနောက်ွယ်ရ artist တွေအကုန်လုံးတကယ် reality artist တွေအကုန်လုံးအတန်မထုတ်ဘူးပြအရှင်းရင်ပြောတာအတန်မထုတ်ဘူးရဲ့အကြောင်းညာဘာလို့အတန်မထုတ်ဘူးလို့ပြောချင်တာလဲဆိုရှင်းရှင်းတကယ် reality artist တွေဒီဖောက်ခွင့်ကောင်းမကြေမဖြစ်ရိုးရဘောင်းတွေခတ်တယ်လေလောက်နေတယ်တင်တင်ကားရပြန်ပေါ်တယ်အခုကကဲဟုတ်ပြီအာကျွန်တော်ကြွယ်လို့ကြွယ်လို့ရတာပဲပြောချင်တာကျွန်တော် flame ဆိုရင်ပမာစုရတာဒါပမာရတာကြွယ်လို့ရတယ်ကွာကျွန်တော်ကဘာမှမမြင်ကျွန်တော်တော့မဟုတ်ဘူးပြောရမှာမကြွယ်ဘူးကျွန်တော်ပြတာကျွန်တော်ဗီဒီယိုဘယ်နှပုတ်ရိုက်ခဲ့တာဘလို့ရိုက်ခဲ့တာဘာတွေရိုက်ခဲ့တာဆိုကျွန်တော်မကြွယ်ဘူးတော်မမြင်ဘူးအေးမကြွယ်ဘူးတော်လည်းမရိုက်တာတချို့ကောင်တွေကပါဆိုလုံးဝအဲ့လိုမျိုးကြွယ်တယ်ပြားသေးတာကြွယ်တယ်ကြွယ်ကြွယ်ပြီးတော့မှတက်မလားဟိုလောက်တာဆိုတော့လေတကယ်မဟုတ်ဘူးစောက်ကလေးရောက်တယ်အာတကယ်ဟုတ်လားဆိုတော့လည်းမဟုတ်ဘူးတလွဲကြီးရောက်တယ်အဲ့လိုမျိုးလေပေါ့နော်အပြီးတော့ကျွန်တော်တို့ပြီးနောက်တစ်ခုကကျွန်တော်တို့အခုချင်းကျွန်တော်တို့ရင်းရင်ကျွန်တော် live ကသုံးမျိုးရှိတယ်နောက်တစ်မျိုးတော့မပြောတော့ဘူးနော်နှစ်မျိုးပေါ့နှစ်မျိုးမှာဘာလဲဆိုတော့ကျွန်တော်ဝင်နေ live ကျွန်တော်နေခဲ့ဘူးလေနော် ownership live ကိုကျွန်တော်နေခဲ့ဘူးလေလက်ရှိကျွန်တော် ownership live ပေါ့ ownership live မှာဆိုလို့ရှိရင်ဟိုဒီစောက်ဘောတွေကြောင့်ပေါ့နော်ဒီကတော့စောက်ဘောတွေပထမစောက်ဘောတွေပေါ့ဒီကတော့ဟိုဒီအလုတ်တစ်ခုညာဟိုကိုကြဟိုတစ်ခုကျွန်တော်နေမှာအလုတ်တစ်ခုရှောက်မှာဗျာကိုကြကကိုကြရဲ့ voice scale ကိုအရင်ပြမလားကိုကြအလုတ်တစ်ခုရှောက်မှာဆိုဘယ်လိုမျိုးကိုကြအဲ့လုတ်ကိုဘယ်လိုမျိုးရှောက်ဖို့ကိုကြစဉ်းစားထားလဲဘယ်လိုမျိုးပြောပြီးရှောက်အင်ဟောက်ရဖီးလက်စ်အင်ဟောက်ကျွန်တော်အင်ဟောက်လုတ်တော့ဟုတ်ပြီမလုတ်တော့ဘူးစက်ပါလေညေးဖက်တာကျွန်တော်ရောမဟုတ်ဘူးအင်ဟောက်တင်ဟောက်လုတ်မယ်ဆိုရင်ဗျာဆိုတော့အင်တာဗျူးရောက်ပြီဗျာကဲထားပါတော့က
kena perlu sah view, kena perlu join macam macam senarai. Join. Ini tapi perlu pilihan. Ah, pilihan. Okay, jangan macam macam ni. Ini macam ni kau. Ah. Ini macam yang ni juga. Ah. Kau pilihan ni ada kau jayu ah. Ah. Jauh bayi tu full ni so, jono. Seni jual tu lawu bayi. Lawat tu jual mah. Ni jual lawat tu jual ni ne. Seni jual tu mah bayi tu kiri so, ti jenuh sih lo. Jono portfolio ni ne piasa seni om ni aisyah tu mah suka wah hebat yo. Eh, kaya kalau cik am, kaya ni. Kalau kaya kaya tak cik. เราไปจีบไว้จีนได้ไปสมัครใครไม่จีนได้ไหมใครเนี่ยใครไม่สนุกจริงเลยไปยังรถจักรยานเส้นนี้เนี่ยจีนเอาบาลูกยามันเลยสอนยังไม่ได้เบ็ดตะคู่ยังลูกยามันเลยบาลูกยาวเส้นจีนนาเลยสูบยาวยังไม่ได้อะไรเราไปยายจีนเราจะเอาอะไรมาโฮจีนเราเอาเสาดาวน์นะแต่จีนเราเลยจีนเราแข่งกันนะจีนเราเอาเสาจีนเราเอาเสาตรงนั้นสูบยาวเลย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 สูบ
ကျွန်တော်ပြောနေတဲ့အတိတ်ပဲကျွန်တော်ဗျာဗျာတိရအောင်ကျွန်တော်ဗျာဆောင်းတော့တော့ဗျာတိရဖန်ဖန်ကျွန်တော်တိနော်အဲ့လိုတော့ပြောမယ်ကိုဘာလုပ်တက်လဲကျွန်တော်ဘာလုပ်တက်လဲဆိုတော့အရေးကြီးပြီးမှတိုင်ရာတန်ကြီးပေးပြီးခါတယ်ဒါမဲ့ကျွန်တော်ဒါမဲ့အဲ့ဒီရဆက်ပြောမယ်အဲ့ဒီရလူတွေဒီတန်တန်ကြီးပေးလာဆိုတော့ပြောချင်တာအတ္တအဲ့ဒါပြောချင်တာအတ္တကျွန်တော်တို့ဒီဒါစားဘူးတ냐ခုတ
cuma berat tu ia was kau cuma memihak dia ubi hati lah. Aku ada ceru, aku ada lah syar. Tu dah cuma aku sah ibu kau macam tu. Kalau bui mana tu ibu kau macam tu. Contoh kau macam tu syar kau bangau. Tu ni cuma ada sah ibu kau sah lalu macam apa? Mumu. Kalau lagi macam ni, ada ke? Kau apa no? Tu cuma ni. Jadi ceru na sah video kita cuma ceru cina bahasa mobil, program cina cina mobil kita. Ceru cina pasal macam, aku belajar malay cina tak kau mami kita. Nau malah di kau di program proposal uji ya uji video mah, aku cina terlalu terlalu terlucin ya sulit hal mobil ada na. Agaknya cina malay mobil kita tu, ni dah minat ngan esok ni mah, mati dia sudah tu, ada di wedi ku, paham pinai tu. Ada min, kena tanya jiwa, tanya jiwa tu ku lo cina tu kiri, baby cina, lo tu eh, dah apa ni, ini banyak mah. Dua sih ni. Eh, ada kah ada na? Oh, lo show dia kah mah? Lada pelawa yang malay sura terle, ku pelawa malay tu tiba dulu lah, betul. Ku pelawa malay, ku waski apa lawsi dale, ku apa lu nyolawa malay. Malu be, klien ada dua dia kajalusin, cina orang sini, mui gimau biar. Tapi malu, dua dia klien ni, nama kami saya jauh sih, sahur lagi orang dia, betul. Dah, nengin mau biar, nengin kui dia biar, ku kopi ni dah. Tuan cina, wah, malay sura, tiga, loko ni dua ribu. Video editor group sih lah. Video editor group. Video editor macam ni. Eh, group ni malu call ni post itu ramai tu ya. No pahalai tu. Call of professional. Piro fuzzy. Nanti ini tung ding. Lujur no senior. Piro junior sih. Junior tu yang siapa? Ano ko? Bikin nale berdi bo. So biar macam tu. Nino AJ ya. Sama Nino AJ. Jono wena ni ne seni la lukai lewa, seni la lukai, lupa seni la simpo ni ne. Aku lama, faham tak soal? Tanda ni ya lo, kuat ni ni mian. Muda wena ni dah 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 ya dah ni ni ne. Tanda ni kuat mian. Kain lah kalau kain, aku kain. Oh, belum faham ni. Uma wena di ceria, uma lupa wena di ceria, soja baju. Video editor, editor. Wah, mah, yang awak buat ni ni apa solusinya? Tercuci masa solusinya. Berapa risau resolusi? Computer design lah. Video editor dalam, video tak video grafik dalam. Ah, ni jawab tiga, pilihan apa? Oh, korai cuma beli yang awal, no. Editor korai, edit kain. Oh, ai, ciri ini dua oh. Tiye, lalu tiye proses tiwa. Akong tiye dah le email. Tiye. Mati ibu, tu cuma Asia ni, mati ibu. Asia mati, tapi Asia aku kahinya dua tim. Asia aku kahinya dua, mati ibu. Ha, mohon dah. Anak tu mohon mana ni? Umma, jono ini logo ni, nama dia apa? Jono ini logo ni. Okay. Oh, elok dulu tu, kau mesti. Jono di ni bema, umma video edit ni bema, video edit dah, animator video edit dah, berapa bema? Di. Wah. Muda suatu hari dia tiba, tiba. Titi ni, cerita ni yang lebih sih. Jono, titi ni cerita ni yang lebih sih. Ani kau lu belajar na, dah ada je pihak. Ni apa tuh? Nale bayar, macam mana? Oh, ye, zaman ni lu biar, lu zaman ni lu, atas sud, kau punya jauh, tahu tak? Siapa lu? Hari apa? Fau tau, mah. Kalau di videografi kau ni, kain lagi lu,
ไม่ดีเลยจริงโอ้ว่าเยาว์ว่าขนมเยาว์ว่าใครน่ะเลยว่าขนมก็เราชอบไปอะไรในทางอะไรใครเนี่ยนี่บุ๋นเลยไอ้ลุงอยู่เลยนี่บุ๋นไอ้ลุงเลยโตฟูเลยโตดีโอ้ชาวดาวเราตะคุไปยังลาจ้าควายซีกูจะโอ้ตะชั่วสุดเลยจริงจะชาวดงว่าลาจ้าหันได้ก็เสียไปบาปีลงยาปีลงส่งเยอะเพี้ยชาวดาวเลยจมูกเลยง่ายจมูกเลยอ๋อวันนี้เอาใส่หนึ่งวันนี้ก็วันนี้ก็ไม่ลุกเช่นหรอ อาจารย์เลยเนาะไปดีอินฮาวส์กูโน้มไม่รู้ดอกไปเนี่ยกูจะเอาหนี้เพื่อตัวเองเนาะนี่มันยังไงจะดูยังไงดูดอกนายดูดอกวันนั้นเราเองดูดอกอ๋อเราได้ยังเสียงสาวเขาจะเราจะโน้มเลยโมก็ยังเสียงสาวเพราะว่ามุสลิมเสียงสาวเพราะสักกะกะจูสุบายมีเราเจ้าหน้าจูสุไรปะที่อาไปเรียนเสียงสาว อะไรเดี๋ยวเวสขวายขวายยาวคุณเอาไปทำตีที่ฟงหลังจะเป็นตัวน่ะไหนตัวอะไรอ๋อตัวจะหนาที่ตะเทียดีเลยเว้นนั่นนี่ผมอ๋อวันนั้นมันเนี้ยมาเนี้ยมาไอ้ลูกเจ้าจะหนาที่ก้าวปวดแต่ในที่เบบี้ค้างอยู่ตะเทียดีมันเบี้ยวเลยวันนั้นโอ้ชีเลยมาชิวโมชีเลยแต่ในที่มันเบบี้ค้างอยู่ลูกเจ้าจะหนา อุ้มมาว่าโอ้ไอ้กิจการไทยก็แต่ในที่มันเป็นใครเนี่ยสุบีรอยยาไม่ได้ไทยหรอกไอ้กิจการไทยเดี๋ยวคือที่มันเยี่ยงเนี่ยจะดูจะลองเรียนดูเรียกปังสับอุตสาหมาหรอจะดูว่าเป็นสิบปรูจูซาปรูจูซาซีนิมโครฟาซีมาดูโครฟาซีมาดูโครฟาไรเดอร์ส่งโน้ตไปเนาะส่งโต๊ะจะรู้ส่งโต๊ะจะรู้ว่าส่งโต๊ะอะโคโรเต้าตู่เต้าตู่ ครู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 
Finally, the video here quality is so good that they are so good. Don't buy any other. No, a Georgian. Go on, yeah. How about a move? Did you ever see nearly go on, yeah? Two and a people, Jenna get another way. Shinne, Kujazo, but anyway. Send a joy, Jim. Send a joy. Chokuja, I don't know what a matter of you don't know. Jeruva, I don't remember the name, Jenna, who pre Tati, Jeruva, you know? Jeruva, Tati. ก็เนี่ยตะเนละก็ปอมมาบ่มันเสร็จชะว่าดาวิดีโอเด้อออดิโอก็จนเราเนี่ยนี่นาวน่ะสะเสร็จแล้วกันเนี่ยนาวน่ะเสร็จแล้วเนี่ยแต่แม้สาวว่าจะเสร็จแล้วเสร็จแล้วมาจ้ะโหลฟรีสไตล์แล้วสุดว่าดิฟรีสไตล์เว้ยเว้ยชื่อแกกว่าตีได้ไอ้เนาะมันไม่ได้เรียกว่ากลัดดิมาก็เอาฟรีสไตล์นี่เว้ยสุดเว้ยโหไอ้ตัวอ่ะแล้วว่าไอ้ตัวอ่ะแชมป์เปี้ยนของเนี่ยแฮปปี้ไลฟ์เว้ยแล้วว่าอะไรนี่แล้วว่าแล้วว่าอ่ะมารู
ตัวเจ้าจนดีแล้วก็อะไรอย่างเงี้ยแม่ๆตัวเนี่ยจนเนี่ยMTV2ย้ายได้เฉยๆจนเอาดูฟรีเรดอ่ะใส่ဝင်ซะแล้วก็แม่จี้ๆอ่ะเนี่ยอ่ะดูว่าอะไรอย่างล่ะจนเอาMTV2อ่ะพี่ย้ายไปนี่เนี่ยจนใส่ဝင်ซะตะคู่ชิคู่တော့ไม่เปลี่ยนดิอ่ะเนี่ยสโลอืมกล้องหน้าไกลโหลหน้าบุผิดอ่ะหน้าบุไกลโหลเอาหน้าบุผิดโหลกล้องหน้าไกลอ่ะกล้องหน้าฮะหน้าบุผิดโหลกล้องหน้าไกลอ่ะกล้องหน้าไกล อ่ะอีกแล้วเนี่ยอีมาล่ะปูเลยก่อนเนี่ยล่ะสายมวยมึงหลีตัวหน้ากูตะหยอกด่าสุดเลยกล้องมากล้องมาล่ะกูหน้ากูเซ็งเหมือนกันเนาะหน้าไม่ขึ้นเลยกล้องมาถ่ายเนี่ยมามาดิชิงกันเลยอ่ะเกมมันกันเนี่ยโดนว่าไอ้เหี้ยเปล่าจริงๆอ่ะสอดจี้เอากล้องมาไม่ถ่ายนี่แอปซ่าเลยเหรอไอ้คุณน่ะกล้องมาเราคุณน่ะเราโหเอไลน์ให้พี่ไลฟ์ก็เปลี่ยนตัวอ่ะไอ้เราตัวเลยกล้องเอาลงโอเคกล้องเอาให้พี่ไลฟ์เลยไม่รู้ล่
orang mau wengai dari, bermakna tu nafas sangat macam orang wengai. Cik mana orang yang orang visa ni jaya ni, lo, pakai aja ni naik juga, jadi mana nafas sangat macam. Itu ni dia rokok sura, rokok ada sah, macam orang setakat sah lo, sah lo ini orang ini lo yang ni lo, nak jalan lo,
mistake ni thau de thau pi jano long wa naw pat in kan ma shi yo de ni da ta khu ma jano 2018 law ma jano frame lai da da mae 2018 law ma de ya jano wa camera sai ni de 18 law ma jano long wa jano ye di naw song di bwa bo glass ev so da a ya thau pi ya naw wa ya sa lo jano long wa sok do do phak ko lo do do khu ji di ni ti che di de jano mo so do a long wa a nyei phet do a di camera nai mo di tan twa lai da bo di ka ro na camera nai na naw do sen phyo สอรอสอรอสอรอเอ้ามีท่องมาตะโกนมาบ่ကျွန်တော်ထားတဲ့ဆဲမှာဒီကိုဒီတုံးတော့နေရာလေးနေရိုက်ခဲ့ဒီကိုဒီတုံးတော့နေရာလေးလောကလောကနေရပါလေအာဒီအမ်စီဖုန်းနဲ့လည်းတိလားအမ်စီတောင်းလာလေကြောက်သွားမိရဲ့အာကျွန်တော်ဘယ်လိုမိလဲဆိုကျွန်တော်ကင်မရာစကိုင်းနာကကြာအဒီဆက်လာကင်နာကတော့2020လောက်ကျွန်တော်အဲ့ရှိမှာကျွန်တော်တို့ခဲ့တာ ว่าใช่อ๋อบางซอจอปะคงแท้นี่กูมาไต้ขุยนี่ย้ายได้ขึ้นนี่จอไอ้กันเลยสาบิ๊ดดีดอกก็เลยยောက်แล้วอืมไต้ขุยนี่ย้ายอ่ะเออดอกไต้ขุยคือมันมีเกอะปะคงแท้เนาะเล่มมีเยอะดิไต้ขุยไม่ย้ายตาเนาะแล้วก็ย้ายเกอะอ๋อย้ายเกอะแล้วก็ย้ายเกอะไต้ขุยเนี่ยกันมันมีไต้ขุยเนี่ยไต้ขุยจีเกอะอ่ะเรามียักเกอะย้ายเกอะหมดเลยป่ะอึดจ่มอะไรอ่ะเราแต่ดิแบ็คเกอะก็รอจองเลยหลอกอยู่ดิจะได้เกอะจองไปกัดดิจองเน
ကင်မရာကိုင်းနဲ့မှာဟွာပါပို့ပါတယ်ပြောပါတော့ဘယ်ကြောင်းသားပေါ့ခေါ်တက်ရှင်တဲပါလေအဲ့ဒါဖလင်ကင်မရာလေးစာရံရတယ်ကျွန်တော်ပြပြောမယ်ဖလင်ကင်မရာလေးတွေအဲကဟွာကိုယူပြီးတော့အเจ้าကိုကိုကိုဝေးရိုက်တဲ့စောင့်ကြည့်လေးရိုက်စာလာအဲ့လိုကြည့်လေးတွေရိုက်စာပြောကင်မရာလေးစုစုတာတော့အဲကျွန်တော်ကတော့ဒီချင်းချင်းရနေပြီးတော့မှာတော့အရင်နဲ့ရိုက်တာဟုတ်လို့ဟိုအရင်တော့ဇလန်လေးကြီးကျွန်တော
ဟိုစိတ်ကူးရင်ပေါ့နော်စိတ်ကူးရင်ဇလန်လေးတွေပါမယ်ပြီးရင်တကယ်ရီယယ်တီပေါ်တော့ဘဝမှာဖြစ်ဖြစ်ခဲတဲ့ပုံစံလေးတွေပါမယ်အဲ့လိုမျိုးလေးပေါ့ကိုမဆူမဆူဆိုတာဒါရီပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးလေးကျွန်တော်ဆက်ဆက်ရေးတာဟဲ့တော့ငွေကောင်းနေပေါ်လာကြဒီအဲ့လိုတခုနဲ့ပတ်သက်ပြီးကောင်းနေပေါ်လာအဲ့လိုလေးချက်ချက်ရေးရေးပြီးတော့တစ်ချင်းနေရေးတယ်ရေးချင်းနေရေး
ที่เขยเนี่ยนะเขยเนี่ยดีตาดูมุมมุมไอ้ท่อนนี่ดีตัวไม้เดียวจันโอ้ไอ้ท่อนนี่ดีตัวไม้ที่หายชิบูท่อนนี่ดีสุดละจันโอ้ว่าน้องสาวเรามาไก่นะสาวเรามาสาวสาวไก่ไอ้เออไอ้ท่อนนี่ดีอยู่เปล่าโอ้ดูไปมาเดียวตัวนั้นแลนส์ก็ตัวส่งบาบีตาที่ดูดีง่ายง่ายรู้เปล่าตัวสาวตัวนี้ยังหนาวไอ้ชาวเราตัวท่อนนี่เว้ยสิเออท่อนนี่เขาเด้ไอ้ชาวเราไอ้ชาวเราเนี่ยไอ้ชาวเราชาวเราตัวท่อนนี่เขาเด้มาดูไปละมาดีอะไรกูด้วยตรงนี้กูที่ก้าววิดีโอเอดิเตอร์รู้กูที่ทำงานโปรเฟสชันแนลเนี่ยมั้งทรีดาร์โปรที่วิดีโอเอดิเตอร์ซีนิวาร์กราฟาร์รู้ว่าเที่ยวไอ้ที่กูยาวมากเลยสาวเลยในห้องนี้ที่กูบอกรู้เยอะเลยแล้วกูต้องรู้สาวไปตรงปุ่นเลยคีย์บอร์ดมาท่องเสียพาเลยส์อย่างอุตส่าห์อะไรใช่ไหมรู้ยาวะวายังอุตส่าห์อะไรยังวันนี้ยาวอะไรใช่ไหมก็รู้เวกันมาเลยแล้วมาแข่งไอ้รู้ว่าตะคุกองน่ะบาเล่ก็เสียเท่าเตี๋ยมามาเสียอ๋อตีบก็ไอ้เชี่ยใหม่เนาะกูจะอยู่เมืองอัสตรีบันเลยมาสมัครสาเต็มเนี่ยเลือกสาบีทำมาหูเสียจนว่าไอ้ลูกเชี่ยมาพิจิตไอ้เชี่ยมาพาวอาจารย์เลยสอกูฟูซองเสียกูเดียวสิตอนงานตัดเชี่ยอยู่ทีวีเนี่ยแต่ไม่ไอ้รู้ว่างานอดีงานตัดเชี่ยอยู่ชูบิสโซ่สูตรเดียวสิวะไอ้สุดเลยมาตัวทีวีไอ้ที่เชียงทีวีของเราไอ้เมื่อเนี่ยเข่งว่าเข่งว่าตัวทีอ่ะดีเลยใช่ไหมบ้านเนี่ยทีอ่ะเนี่ยมันตัวแต่แล้วเราเชียร์เราโน้ตบุ๊กทีนี้ไอ้เขียนกันโน้ตบุ๊กวะเนาะทีพีซีทีเราโน้ตบุ๊กนี่เนี่ยทีอ่ะอาชีพฟูรีโดนทีอาจ้าฮะทีวีถ่ายได้ทุกคนเลยลูกสาวละทำไมไอ้เราปีนี้ไปวะดิล่ะโอ้อาจ้าเลยไอ้การที่สาวมาพาเล่แต่คู่กูจะเชียร์ยังไงลูกคู่เราเดาเต้ไม่ว่าสมอยู่อ๋อวันนั้นป่ะเต้เว้ยกูจะทำอะไรอะไรล่ะลีลาเนี่ยเอาตัวมั้งปุ๊บไปทำอะไรดิอะไรก็เอาจังเล็กแค่ไหนเจ้าหน้าที่เจ้าหน้าที่บ้าเลยทีมเราไม่ไอ้ดิบ้าก็จะน้องกูด้วยนะเด็กสาวน้องใช่เปล่าวะใช่เปล่าวะแล้วเชื่อดีไหมเอาเลยใช่เปล่าวะกูน่าไปทำพิโอรู้ป่ะเนาะกูจะต้องนอนไลฟ์กับกูนอนดูไปอะไรดิล่ะ
ตัวนั้นตัวนั้นตัวนั้นตัวคนรู้สิใช่หรอโอ้ยูสิสเลิฟเนาะหรือไม่ปุ่งอะไรเนี่ยพัตตาเป็นเกี่ยวเลยอะดีละอ่าปาเลยจงเลยอะอ่าทำไมตะกุ้งเราเชียวบ่ตะเชียวเราตะเชียวบ่วาดนาวาดนาไปดิอืมไอ้แม่เดียวเราเสียจีไอ้แม่เดียวเสียจีไอ้เราไม่ในมาเนี่ยแม่เลยวาดนาเราวาดนาไปวาดนาเราคุยเราไล่เนี่ยตะกุ้งเราเชียวกูเชียวจะน้องใครจะตะกุ้งเชียวบ่ปาเลยสอดตะเชียวเนี่ยปัตตาน ทีมครับเปลี่ยนเนาะเช่นในประเทศทีมครับแต่เนาะเช่นในประเทศเราทีมครับแต่เช่นอะไรมาเราเวลาของชีจะเช่นสวยเราเวลาลุกชีเปล่าเนี่ยเราแบบไม่สบายทำแม่ตะเกียบสมมาตะเกียบลงมาตะเกียบว่าเราเปล่าเราสั่งเสร็จเลยไม่ตะเกียบใจอย่างตะเกียบสมัยสุดลุกชิ้นเพื่อนไม่เป็นเนี่ยยอดอยู่ตัวสู้ติดใจเราทุกติดใจทุกก้องเราหนุนอะไรแบบไปเลยงูนอกไปอะไรแต่เช่นในประเทศเราชาวเมืองลงมาเราดูเราลงมาเลยลุกชิ้นเลยยังไม่ชิวเนาะมีมาในงานก็แต่เช่นเราจะอะไรเปล่
ကျင်းစုတင်တဲ့ခါကျွန်တော်ပါအဲ့ဒီဟာနဲ့ပတ်သက်ပြီးတော့လေတခါလိုက်တာမိတ်ဆက်ပေးရအောင်နော်ကျွန်တော်တို့ကလည်းခုနပြောသလိုပေါ့နော်အဲ့လိုလူမျိုးတွေရှိရတဲ့လေကျွန်တော်တို့လည်းအဲ့လို program တစ်ခုပေါ့နော် program တစ်ခုလုပ်ဖို့ရှိရကျွန်တော်ရေတိုးတဲ့တိုင်မှာရှိအဲ့ဒါဘာလဲဆိုဟိုသူခံနာနဲ့သူပြ project နဲ့လေးပဲအမှမသာတေးရေးသူတေးရေးတေးခံနာနဲ့တေးရေးပေါ့နော်အတော့ညနေကမှတော့ streaming ဆိုတာကျွန်တော်2000နည်းနည်းလေးတော်တော်ကြာမှတော့တော်ကစ်စားတာတော့ပေါ့နော်ထားပါလေ streaming ဆိုရဟာဟိုအဲ့လိုဒီက streaming ပုံစံမျိုးနေပေါ့နော်မသူ့ရဲ့ခန္ဓာသူ့ရဲ့ခန္ဓာမှာပြီးသူ join နေတဲ့အပိုင်းကိုကျွန်တော်တို့ပြောမယ်ဒါရတဲ့နဲ့နှုံတာတကူနေပေါ့နော် professional fee professional fees တကူနေကျွန်တော်တို့ကတော့ဒီလိုလေးတွေအကုန်လုံး music stop ပြီးရှိရဲအဲ့တော့စိတ်ဝင်စားရင်လာ join လို့ရတယ်ကျွန်တော်တို့ကတော့အခုလောဆို proposal လောလောဆယ်ပေါ့နော်လောလောဆယ်ပြင်းနေတယ်မရှိသေးတယ်ဒါပေမဲ့စိတ်ဝင်စားရင်လာ join ရမှာပြင်းစရာဟုတ်ပါဘူးစိတ်ဝင်စားရင်လာ join လို့ရတယ်ဆိုတာကဒါသူတို့အတွက်ပြောတာပါဘာလို့လဲဆိုတော့သူတို့အတွက်ပြောတယ်ဆိုတာလေဝင်းဝင်းအဓိက program ဆိုတာဗျအဓိကတော့ဘယ်လိုပြောမလဲဒီတကယ်လုတ်ချင်တယ်ကျွန်တော်တို့ငငယ်ရောလို့ဂျင်းတက်ခံအောင်ဗျာထိုက်တင်တဲ့နှုတ်ပညာကြီးလေးပေးမယ်ထိုက်တင်တဲ့နှုတ်ထားတကူလည်းကျွန်တော်တို့ပေးမယ်ပေးပြီးတော့မှဒါကျွန်တော်တို့ကသူတို့ပြေအောင်မြောက်ပေးမှာပေါ့ဒီက recording twin ဒါကတော့သူတို့ရတယ်အကုန်လုပ်လို့ရတယ်ဝင်းဝင်း situation ဒါကလည်းတကယ်တော့ကောင်းပါတယ်။လုတ်ပြပါပါ။ကောင်းတယ်အဲ့ဒါတော့ကောင်းတယ်။လုတ်ပြပါ။အခုကျွန်တော်နဲ့လည်းတိုင်ပင်ထားတာရှိတယ်။လုတ်ပြပါ။လုတ်ပြပါဆိုတာ music အဲ့ကြောင့်တည်းဗျာကျွန်တော်ဆိုလို့ရှိရင်လည်းကျွန်တော်ဒီထားပါတော့ဒီအပြင်ဒီဘက် video video creation နဲ့ပတ်သက်လာလို့ရှိရင်မလုပ်လဲဆိုတခြားအပြင်တော့နေပေကဒီ video နဲ့ပဲတက်ဆိုင်နေနေပေကလူတွေလာလို့ရှိရင်တော့ကျွန်တော်ရဲ့ professional face ကိုကျွန်တော် short ချင်တာ short ဟုတ်သေးတာပြောရဲကောင်ပြည့်ပြည့်စုံစုံလုပ်တယ်။အဲဒီ music industry ကလာတယ်ဆိုရင်လူတွေရှိလို့ရှိရဲ့အမ music ကိုမဆောက်တဲ့ကလေးရှိရဲကျွန်တော်ဒီ channel လေးကို music video ရိုက်ရှင်လို့ပါဆိုပြီးတော့လာပြီးကန်းတဲ့လူတွေရှိရဲအဲ့ဒါဘုခုနတော့အလကားရိုက်တယ်ဟုတ်အလကားရိုက်မနောက်တိလာကျွန်တော်တက်နိုင်နေပဲကကျွန်တော်ကိုညီရဥမာကျွန်တော်တို့ခစ်ကကျွန်တော်စိတ်ထားလေးတစ်ခုပေါ့နော်ကျွန်တော်ခစ်မှာကျွန်တော်တို့ဒီ music video ဖို့လို့ကျွန်တော်စိတ်ထားလေးတူဟုတ် music video ရိုက်ဖို့ဆိုတာထက်ပေါ့တချင်းတစ်ပုတ်ထုတ်ဖို့တော့ကျွန်တော်ခစ်မှာအရင်ခက်ခဲခဲ့တာတိလာအဲ့တော့ကျွန်တော်တို့ဒီဘက်ခစ်မှာတော့ကိုယ်ပိုင်ပစ္စည်းရှိတဲ့အချိန်မှာလွယ်ကူသွားတယ်လောက်တော့တော့ငါတို့ဓာလေးရှိရင်ဒီလိုလုံဝေးနိုင်တယ်လို့တတ်နိုင်ရဆိုတော့ကျွန်တော်လုံဝေးနိုင်တယ်အခါချင်းငွေလည်းမယူဘူးဟောသူကျေးဇူးတင်တာတင်တာဆိုတမိုင်းဟောကျွန်တော်ဒါကျွန်တော်လုံဝေးနိုင်တယ်လုံဝေးတမိုင်းဟောဘယ်လိုပြောမလဲဓာလေး तू လုံရှင်တာ तू စံတာလေး तू ငါတို့ငငယ်တော့ငါတို့ပြန်ပန်ဖို့မဲ့ကောင်ရှိပြီမင်းတို့ဒီလိုစံတာကို तू ပန်ဖို့ပါလားဆိုစိတ်ဖြစ်အောင်ကျော်လုံပေးရပါတော့တခုတော့ရှိရင်ဟောဖိုးတလောကတကောင်လားအဲ့ဒီလိုမျိုးလာရင်တော့ဆဲလို့ပေါ့မချင်းပို့လိုက်တယ်ဆောက်ထိုင်းနဲ့ဒီ CIA အထာနဲ့ပြောတယ်လားအောက်ကနေလားအကိုကြီးကျွန်တော်ဒီလိုလှုပ်ရှင်လို့ပါဗျာဆိုပြီးအောက်ကလာလှုပ်ပေးမှာဘောစီကချင်းပို့လိုက်တယ်ကျွန်တော်ဒီလို quality လိုချင်တာကျွန်တော်ဒီလို quality ဒါမျိုးဖြစ်နိုင်လားလာမေးတယ်တချင်းကမိုက်တယ်တေအောင်မိုက်တယ်အဲ့ဒီချင်းတေအောင်ကြိုက်နေဦးတော့ quality လာမေးတယ် quality ကဟုတ်ပြီမင်းအဲ့ quality ရအောင်ဘယ်လောက်သုံးပါလဲတခုံးပြန်မေးလိုက်တယ်သုံးလိုက်တဲ့အချိန်မှာ तू ပြောရဲ့ budget ကကျွန်တော်ကိုပြောရဲ့ budget ချက်စကဘုံတော့တခုံးသာတော့မရှိဘူးအဲ့တော့တခုံးနဲ့ပြောလိုက်တယ်ဒီလေးလို့ခုနပြောသလိုပေါ့ဟိုပါလေမိကုတောက်ပိုင်တကွန်လိုချောအောင်လို့လောက်ခိုင်းနေလေအဲ့လိုမျိုးပြောချင်တာပါသလားဟိုပြောမှဆိုလို့ရှိရင်ပေးတဲ့ဈေးနဲ့စီနီမတ်တစ်လို့လိုချင်တယ်ခွက်ဈေးပေးပြီးတော့မှအကြီးတောင်ခိုင်းတယ်အဲ့တော့ခေါင်းနဲ့ပြောလိုက်တယ်မင်းသူများကရှာလိုက်တော့လာမလာလဲငါတို့စီမလာရင်ငါတို့မရအောင်လုပ်ပေးနိုင်အောင်တချင်းတော့ချစ်တယ်ဒါပေမဲ့အဲ့လိုအပေါ်ကြီးကနေကိုကြောတယ်လို့ထင်တော့ပြန်ကြောပေးလိုက်မကြိုက်ဘူးဟိုကောင်းကောင်းမွန်မွန်လာပြီးတော့ပြောပေါ့နော်ပြောကောင်းမွန်လာပြီးဟိုကောလစပီးလုံးလို့ရှိရင်ပါစံမျိုးဝင်ထုတ်ပေးရပြဿနာရှိထုတ်ပေးတယ်လုပ်ပေးတယ်အဓိကတစုကောင်ရလည်းရှိရင်မသိတာဘူးအခုကျွန်တော်တို့လုပ်ပေးမှာလေဒီလိုပဲကျွန်တော်တို့တော့ရှင်းတယ်လူဘလူကျော်မခံတာဖြစ်တဲ့တော့တခုတော့ရှိတယ်တခါလေးကြူပြောပါရဲ contract ရှိပါစာချုပ်နေပါ yes ဒါတော့စာချုပ်နေပါဆိုမယ်
เออไอ้ซาโตดีเลยนาวุนะบะนี่โหลนี่มาผิดแต่ซาโตโหลคุณน่ะจองเอาต่อมาเราบักก็เลยประมาณบางโจอยู่บ่าเนาะก็ดิดิเช่นใจมิวสิกวิดีโอบ่าใหญ่ไปออกมาแล้วရှင်းเนี่ยตะเปียงมาไม่ใหญ่ไปออกนอกชินดิตะเปียงมาฮะเนี่ยโหดิดิมิวสิกวิดีโอมิวสิกโลกอะไรอ่ะเปาะเนาะมิวสิกวิดีโอไม่ตัดไหนโหลชินดิอ่ะเปาะเนาะอกูตะลอกตะลอกใหญ่ไปออกมาใหญ่ไปได้แต่แม้ชิโปรเจกต์มาတော့ปะสะ ပါစေနေတဲ့ပရောဂျက်မှာတော့ကိုယ်ခေါ်တော့ပါတယ်။စီးပတ်ချက်လိုပတ်ချက်ရပါနော်။လိုပတ်ချက်မှာတော့ကိုယ်ခေါ်တော့ပါတယ်။တကယ်ဟိုက်ပါချက်လည်းကြောက်။တခြားကောင်နဲ့ချင်းရတယ်ပါလား။အဲ့လိုမျိုးဆောင်းချုံ။အားလိုမျိုးကြုံတယ်။ဆောင်းချုံပါပေါ့။အဲ့ဒါဘာလဲဆိုဟိုသူတို့ပြောချင်တာပေါ့နော်။မမရိုင်းပါနဲ့လို့ပြောချင်တာပေါ့နော်။ကောင်းတာအနုပညာသမားချင်းချင်းကောင်းဖို့ဖြစ်လာတယ်။အဲ့ဒ
ไอ้กูรู้ว่ายิ่งชิลเลอร์ด้วยตัวมาหรอกเอาอยู่โอ้พี่ว่าไงพี่มาโอ้เสียกว่าเดี๋ยวมาอย่างนี้ไม่ต้องเลยผมจะว่าอยู่เฉยๆไหมจะพูดอะไรเลยไหมพี่ว่าเดี๋ยวพูดอะไรเลยไหมแข่งกันวะโอ้งาเมื่อเล่นยังเนี่ยลูกพี่อะเราไม่ชอบพูดยังทำไมทำไมลูกจะมาสักเดี๋ยวเสียกูโอ้งาเราจะรอดีเราเล่นเนี่ยวันลูกจะเอาอยู่นัดดูเนี่ยจะโปรเจกต์ชิลเลอร์ด้วยเสียห้ามีหัวตัวเดียวลูกว่าพาเลทเทนตี้อะนะ ทิ้งงูว่าจะรูปยามเลยงูจ้องอะไรยาลูทีเซ่ไปเลยก่อนที่ว่าเราดีไว้ยามเลยสิกูเนี่ยลาบิโอทินทินตีอะไรล่ะโอ้จ้อเจน่าล่ะผมจ้อเจน่าอะไรวะที่ล่ะเราดูในยัยเด็กว่าเราดีมาดูดวงไปเนี่ยมึงดูเทนตีอะไรล่ะเสกับเป็นอะไรอยู่ยัยมีอะไรเจนจ้อเจน่าแต่ชิเม่โอ้ที่เราไปเจอตัวเนาะที่เราควาดีไว้ยามเนาะ แต่เราไปเจอตัวเราควาดีไว้ยังเนาะแต่เราไปเจอตัวนู้นสิแต่เราควาดียังควาดเลยลิเตรียมละเตรียมเนาะแต่เราเราต้องวิ่งแต่เราเราจะพยายามเลยเนี่ยยังไงเด็กสาวควาดเราแค่ไหนสมบูรณ์ตีควาดจ้าควาดจ้าเอาเรื่องอะไรวะเดี๋ยวโอ้โหดีโจงเงี้ยด้วยโจงจะรอดีจะรอไม่เมียวปีเกินเราต้องนั่งเสร็จโตมาเราต้องทำเราต้องนั่งเสร็จเนี่ยมาต้องโตโจงคุยพี่เดาไปต้องโตโจงเงี้ยดิฉันเราเรียนรู้ไอ้กิสาวพี่เพื่อน คลายเดียวส่วนใหญ่จะน้องสิวได้ตุนจะขาดได้แต่ไอ้มาแต่งเนี่ยน้องมาจะน้องสตูดิโอจะพูดว่าประธานเนี่ยจะน้องหรือหัวเดียวอะไรก้าวสังตัวมีเออดูรายได้จะพูดเลยเปล่ารายได้ร่ำรวยอะไรมีพิเศษเนี่ยส่วนใหญ่จะพูดเปล่าไอ้เราซีโน่หัวชิมิสุจะน้องก้าวสังตัวส่วนใหญ่จะพูดนี่เนี่ยเจ้าอะไรเปล่าใช้กูเอเดะอันนี้มาตั้งเนี่ยสตูดิโอเลยมา ไอ้เขาจะนอนดูไรแต่จะเชื่อว่าตัวหน้าป่าหรือเปอร์เซ็นต์มันได้ไหนกาวาซัมสูเลยสอคุบันจะเชื่อว่าแผ่นดินนั้นเลยถูกดีละไอ้เราไอ้ลูกปลาเนี่ยลูกอยู่บนท่าว่าไม่จีเดียวกับลูกมีตัวไอ้หนี้เว้ยอะไรตีละเว้ยพี่ก็ไปแล้วลูกซีเนี่ยชูช่องหน้าเลยบอกพี่ว่าเขาคงใช่เขาคงใช่เลยลูกตัวถึงเด็กตัวเด็กเชียงคุบันเชียงทูเด็กเชียร์แล้วตัวนั้นใหญ่ตัวนั้นใหญ่เต้ไอ้ยังไม่ใหญ่กว่าตีละ เจ้าห้าเลยวะงาเลยเจ้าห้าเลยวะงาสูรุ่งเช่นชีวะเอ้ยจะไปได้สวยอ่ะชูประเสริฐเลยวะสีดอชอ่ะเจ้าดูเจ้าจีช่องใช่ไหมเอ้ยเจ้าเลยเราไปโปรเจกต์นี้คุณเราไปสูรุ่งเช่นไอ้ลูกดูดีแก่งานรู้ป่ะที่เราเนี่ยเราไม่เบี้ยวเลยหรอกอันนี้สีจ้ามันเช่นเราเลยสีกูเรียมเช่นเนี่ยโตวิ่งยี่สิบเนี่ยเราก็มาลงเต็งอยู่ยานิชโอ้โหโอ้โหอันนี้สีจ้าจันนรุ่งดีเป็นมังสวิรัติโอ้โหคนเนี่ยไปเช่นเช่นมันรู้อยู่
Jory look at all it will not hit your own. The Alemo, who do not the Alemo, don't be able to water. Don't be able to let you be Johnny on me. Hello, oh, Dino, little bull, and you were. See the Nathan, the Hanover house, saw the Hanover table, good eater, the gate, good, and the gate will be nice. Saw joy in it, saw tying it like I know. Go on, you will save you. แต่สิบเดียวแต่มีเล่นเซเว่นล่ะจนรู้ว่าจนเอาเลยตุลุทำไมตุลุเนี่ยกูเนี่ยภาษาจีนกับภาษาจีนกันมาไม่ใช่อ๋อเอาแค่เดียวอ่ะไปรู้เรื่องอะไรส่วนนอกนั้นเดี๋ยวรู้ไลน์เอาปากกาไปในเนี่ยมาตั้งสุดเดียร์กูปากกาเราคอมเมนต์ไปมันเดสเตอร์มาตุลุมันเทอะเอาทำไปทำไปหมดทำไปโคตรรู้ว่าสุดเลยใช่ไหมวะงานที่กูจงอยู่ไปแล้วเทไปเนาะเด่นตัวแล้วไหมโอ้ยากรู้ว่าผมออนเซมออกมาจงอะไรมันมีอะไรวะว่าอยากไปรู้ประเด็นของเขา
င်းကတိုင်းတိုင်းလွဲသွားတယ်တိုင်းတိုင်းလွဲအချိန်နောက်ကြာဘာဖြစ်လာလဲဆို
Sajang cakap dia, nak jang tu dekau, pihon hari dah, kau nasi. Jauh, kalau design ni, nak semua cakap lah, ni nak jang. Kalau pejeng apa, pihon itu, pihon. Nak jang, ni ada kau mahu dia dia pihon. Kalau, kalau pihon hari dah ni, tu kalau pada nak cuma lagi ni, tu nak apa lagi tu? Pada ni, tu dia kau mahu pihon hari tu tuan tu selesai. Okay, ini nak jadual dah mahu main, nasi kuah atau kaya foyu tuan tu selesai lah. Pada pihon hari so, ni ya. Cuaca dia lu ni pihon, jadi season pun masih hujan lah. So, sekarang ni dua orang main tu pihon lah, main kan pihon lah. Nehwa aku mah, tapi ni jom pihon lah. Okay, mah jadi tuan mah main pihon lah. Macam ni jom pihon. Apa pihon ni dong pihon? Oh, ni main kan sahaja pihon pihon. Kalau main lah pihon banyak, tapi pihon dua orang dah. Pihon ada cici ni ni, pihon pihon ni ni. Okay, jadi tuan mah. Mah ngah pihon, jadi orang ni cuaca dah panas lah. Tak kusi ya, boleh pihon ni lah. Pihon ni main buat, ayam pahala sahaja ni. Jadi ni ya mah. ตั้งชาแนมจีสไลด์เดอร์ไม่เอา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 ไม
掉血哇，鬼脑子，比如哇，都好吧，别的，你的没那的亲把路数来了，那没记不住了。มึงจนเราจะเอาอะไรจะมาไปดูเอ้ยมึงไปเอ้ยมึงมาอ๋อมีเงินรู้จะชิมจังสูบเลยไม่ไม่ชิมไม่สูบรานะเอ้ามึงเนาะอ๋อมีเงินรู้ใช่ไหมตัวเจ้าของเรือตัวอ๋อมีเงินรู้เอาเลยไม่ชิมเงินรู้โอ้ไปได้ยังแล้วคงจะรู้จริงเอาเนาะแม่เนี่ยไม่รู้ยังไม่รู้จริงเนี่ยทำไมตัวเนี่ยสิมันเนี่ยแล้วคงจะรู้จริงนะน้าเลยแล้วคงจะรู้จริงมาหุบเลยแล้วคงจะมาหุบมาเลยเนาะเออการลุงเนี่ยคอยได้ไปมาว่าตัวเจ้าเนี่ยได้ไปอะ Malu rasa macam ni, malu di, dulu aku tu perlu bagi ni pernah malu di, try dah sura nama di, kau percaya engkau ada lah, lawan dia percaya, di sura itu rumah tua lebih biji, rumah macam ni, kena apa? Try dah bah, semua sura itu kau rumah bagi emoh. Anak apa ni? Mungkin orang percaya semua, anak apa ni? Ada cakap macam ni. Malu berpihak macam ni, malu berdiri macam ni. Malu berpihak ni macam ni. Ayo, mau dah kau berpihak, no? Bukan yang lain berpihak, macam ni. ดีดีอินดัสทรีแล้วมั้งเนาะจนเรารู้สึกความเบื่อชาวบ้านจนเสร็จแล้วมั้งเบื่อชาวบ้านเลี้ยงเบื่อสาเลี้ยงเบื่ออืมจนว่าน่าเนี่ยปัญญาเราไล่เบื่อด้วยจงนั่นด้วยเอฟบีอ่ะดีก็แล้วด้วยในเวทีอะไรพัฒนาเนาะอะไรบ้างเนาะถ้าว่าเราเราสมมติอะไรบ้างเราสมมติอะไรจังหวะอะไรจังหวะวิวเห็นบีบ้านเราเลยตัวเองอะไรเราลงน้ำตัวเราเดือดหันมาเลยจังหวะจังหวะขาดใจเลยช่วยเราจะรู้ว่ารู้ว่าเราควรมีเรื่องเสียแต่กูว่าเนี่ยกูว่ากูก็ได้
tu awam ni mana? Baham biru, ini siapa? Awam ni mana? Baham biru. Baru apa? Ini apa? Ini apa? Ayo, ayo, belau ber, dua tu awam ni awam ni. Jangan lor, jenis ni macam macam tu, dah macam tu berapa? Jadi na, aku leh tu leh jalur sih, no, aku tu dia pasai. Jauh jauh dah, jauh jauh mana dah, jauh jauh mana dah, mana jauh mana dah. Nampak. Kalau jauh mana dah leh semua, kerjanya ni je. จีนนี่ก็มีคนอยู่เกลี่ยมีสูงนะสกอร์ดีได้ยังบาลูเกลี่ยมีดาวเอ็มแมนที่นี่ก็มาเกลี่ยมีที่นี่ก็มาเกลี่ยมีมาบ้าวที่นี่ก็เกลี่ยมีมาลูกบ้าบ้าตัวแมนน้าโอ้อะไรมีว่าเนี่ยนั่นไงที่มาว่าที่ถ้าเขาไม่มาว่าที่ไหนน้าพี่ว่าอะไรผมบอกน้าออสการ์ลูกจีนเนี่ยว่าเดี๋ยวออสการ์สู้เราทำแมนเนี่ยสู้ลูกชิงว่าทีมจะมาในงานก่อนเนี่ยน้าพี่ว่าอะไรดีล่ะเอาวันนี้เว็บเดียวสาวจีนสาวจีนเนี่ยพี่ว่าเนี่ยสู้
film festival ရှိတယ် film festival ကိုပြောနေငါခုနကမပြောဘူးကိုစိတ်လေးကထောဆိုရယ်ပဲဒီနိုင်ငံမှာဟောနိုင်ငံတကာမှာဟောပြောမှာဆိုအခုအနာမည်ကြီးဆုံးဆိုရယ် driver တက်သူ့စီမှာတော့ကြီးကြီးလာမယ်သူ့သူ့ရဲ့စကားတကားမှာလေဒီဒီဇိုက်စုရထားတဲ့ဒီဇိုက်ရှိအောင်စုရထားတဲ့အခုကမယ်စုရထားတဲ့ဒီဇိုက်တွေအားလည်းဒီနိုင်ငံနာမည်ကြီးပါတယ်ဆိုရယ်ကောင်းနေတဲ့များတယ်ပုံတယ်စကားတကားပဲနော်ညာပြောလူမပြောသေးဘူးစကားတကားပြောသေးတာအဲ့တော့ဖလစ်ဖက်စတီဗယ်ဆိုတာဆောင်းသိလားငါတို့ကိုရောဟိုလီတာဘာလို့စတမားဆိုတာဒီစတမားမှာဖလစ်ဖက်စတီဗယ်မှာဝယ်ခဲ့ကောင်းပါလားဖလစ်ဖက်စတီဗယ်မဲဆိုလားဟာပြီးโอเคငါပြောတာသူ့သူ့ဘိုင်းကပြောမဲဆိုလိုက်ပါဘာလို့လဲမဲဆိုရင်ငါသိရင်လည်းဖတ်တာလဲလို့တော့ကျွန်တော်လုံးနိုင်တယ်ကျွန်တော်ပုံစံမှာဘာမဟုတ်လေမမဲပါလို့ဘယ်လောက်ဒီမဲထားလဲအဲ့ဒါတာဂက်စမဟုတ်ဘူးငါ
เออจริงๆโอ้ว่าไงเป็นน่ะเมื่อกี้น่ะเปียวมิวสิกสู่เลยว่ามิวสิกหลุเปียวเลยว่าดีล่ะไงเป็นน่ะแกก็มิวสิกมาสู่เลยใช่ป่ะแกเออจริงๆเนาะสิดีเอฟมาลงว่าแค่ซ่าเนี่ยหาอยู่ป่ะเนาะสิดีเอฟมาสู่ใหญ่อ่ะลงว่าพอพิมพ์ปีเอ้อรู้ป่ะเนี่ยว่าแกก็มีความเป็นอสูเปียนป่วยมาเนาะปอกได้กองเนี่ยบาลุส่งผิดตาเลยส่งตรงจังเลยหมดเลยไม่ใช่ไม่จําเป็นน่ะอสูเปียนป่วยมาเปียแกลงว่าตะเคียนตอมาเลยสู่แล้วกองไม่
ဘောနော် sorry ပောက်တယ်မဟုတ်သူပဲပောက်ကျန်တဲ့နောက်ကဆော့တယ်ချက်ချင်းချက်ချင်းအဲ့ဒါလူနေစုဘူးကျွန်တော်ပြောချင်တာဥမာလက်ထပ်ပါတော့ဆော့လာထောင်ကွာနော်ဆော့ဆော့လာထောင်ကမပောက်ဘူးကောင်းတယ်ဟုတ်တယ်နော်ထက်နေကြည့်ပြီးရင်ထက်နေကြည့်လက်ထားလိုက်တော့ဟိုဝင်နေဦးပါတယ်ဟိုတပွိုင်းစမှာဆူရွာရပါတယ်ကေနာဆိုကေနာဆိုပေါ့နိုဗန်တူနိုဗန်မပောက်ကေနာဆိုနိုဗန်လုံးမပောက်ကေနာဆိုကေနာဆိုကပောက်တယ်နိုဗန်တူကမပောက်ဘူးနော်ပြီးတော့နောက်တစ်ခုโอ้เนาะต้องนี่ผู้นี่ซูล่ะบาเลยไอ้เบ้สุเลยไม่ป่าวนันทะเลยอ่ะเบ้นันทะเลยอ่ะเบ้นิมิ่งอ่ะเหรอเออนิมิ่งอ่ะเหรอตู้อัธจินยาก็ตู้ป่าวเลยป่ะทีล่ะไอ้รู้สู้รอต้านไงเหรอต้านไงเลยป่าวเลยไอ้รู้บ่ทันป่าวเลยกูแค่เสียอ่ะป่ะทีล่ะลงอ่ะถ้าอสงเจอตีตอกเปลี่ยนมวยเว้ยนี่ตะเกเรแกซูเปลี่ยนเว้ยอันตรายชื่ออ๋ออันตรายชื่อล่ะทีล่ะโหดิโตจินน่ะก็อสงเปลี่ยนเว้ยตะเกเรป่าวขาแล้วเออฟลิมเฟสติวัลมาม่ามาป่ะทีล่ะบ่จินน่ะบ่มาลงซะรู้ไม่เอาหรอกเข้าใจนะกองนี้ก็บ่ปิ้วนี่ดิอ๋อฮ่าล่ะฮะเจ๊ดิလို့တူတယ်ဒါအားလုံးရတဲ့ဖေဖီနာဝင်မှာတော့ကောင်းပါလေးစီဆေးအောင်ပါလေအဲဟာခံကြတဲ့ကိုယ်ပဲအဲ့ပေါ်ဒါတော့ကိုယ်ခံကြတဲ့ကိုယ်ပဲဒါတော့ဟိုလူမှတော့တိုင်မဟုတ်ငါတို့အမြင်ပေါ့နော်ပြောပြတာပေါ့ဟို flavor ဆေးပဲအဆင်ကြီးမပြောငါတို့လည်းပြိုင်တယ်အဆင်ကြီးမပြောအဆင်ကြီးတယ်ဒါပေမဲ့ပြောချင်တာဟိုဗမာနိုင်ငံမှာပါဝင်တဲ့ဟာကိုပြောချင်တာဟောသိလား flavor ဆေးပဲမှာငါတော့ရှင်းနေပါသိလားအဲ့လိုပုံစံမျိုးဗမာနိုင်ငံမှာတော့အမေပါဝင်တစ်ခုပဲရှိရဝတ်တန်ဟုတ်တယ်နော်မဟုတ်ဘူးငါတို့ရှင်းခံကြတယ်ငါတို့ရှင်းရှင်းပဲပြောမှာငါပါလေးဆိုငါကြတော့မမနိုင်ငံနဲ့အတွင်းမှာပဲသူကတည်တာပေါ့ဒီလားငါကြတော့ international နဲ့ဟိုမတည်ဘူးတည်လဲမတည်ဘူးလေးလဲမလေးလာနိုင်ဘူးမမွန်လေးမပြောရဘူးနော်ငါမလေးလာနိုင်ဘူးမလေးလာနိုင်တော့ဟိုမလေးလာရင်ဆိုတာစကားရည်တော့ရှိတာပေါ့ကွာဒါပေမဲ့သူတို့ရဲ့ဒီနိုင်ငံကြောင်တွေသူတို့မှာရှိနေတဲ့ industry တွေမလေးလာနိုင်ဘူးကွာမလေးလာနိုင်တော့ဒီ level ရဲ့ချင်းချင်းလေးတော့ဒီချင်းချင်းလေးပဲပေါက်ခိုက်ပြီးပြောရတာပေါ့ကွာမင်းတို့ကကြလူငယ်တွေလည်းဖြစ်တယ်စာလဲတက်တယ်ဆိုလေးလာနိုင်တယ်လေးလာနိုင်တော့လေးလာနိုင်တဲ့အလျောက်ပေါ့ရှိအမှန်ကျတော့ကွာမွဲတယ်ပါသေးဘူးဟိုကိုကျက်ပြောရအောင်လဲလက်ခံပါတယ်ဒီနိုင်ငံမှာဒီကိုကျက်ပါလို့မှန်လဲလို driver sorry ဒီ academy ဆိုမှန်လဲတကယ်တကယ်လည်းမအကယ်မျိုးစုစုဆိုတာရှင်းပြောမှာကွာရရင်ပြောမှာကဲအကယ်ဒမီရာဘူးဟိုင်းနောက်ခုတော့ပြီးခဲ့တဲ့တစ်ခေါက်ကအကယ်ဒမီရာလို့ရတယ်အကယ်ဒမီရာခွန်ဆိုရွှေတူးနေရဲ့ရွှေတူးထပ်ပါရွှေတူးရွှေတူးထားအောင်ကွာကဲဟောအကယ်ဒမီရာနောက်တရားဆက်ဆက်ခန့်စလန်ခလာအေးစလန်ခလာမြင့်မြတ်အနောက်ပြောရမယ်နော်ရရတယ်ရှိတော်ပါရရပုံတန်တယ်ပုံမတန်အောင်မပြောတန်ကိုမြင့်မြတ်အကယ်ဒမီရာကြီးတန်တယ်ဒါပေမဲ့တကယ်တကယ်အကယ်ဒမီရာမှလာဒီဈေးကွက်မှာမလားပြောချင်တဲ့အိပဲကတောင်းပါပြသေးလားဒီမှာအကယ်ဒမီကဒီဈေးကွက်မှာဝင်တာကွာတည်လားအခုမြင့်မြတ်ကွာအကယ်ဒမီကတောင်းချောင်းတောင်းချောင်းတောင်းချောင်းရရတယ်ခင်ဗျအကယ်ဒမီကတောင်းချောင်းတောင်းချောင်းရရတယ်အဲ့လိုပုံစံမျိုးပေါ့ငါပြောနေတာဟိုမော်ဒယ်လောကမှာကွာတည်မလားဆပ်စပီးမူဒမီစားဆောင်စုနဲ့မစ်နဲ့မတူသလိုပေါ့အဲ့လိုမျိုးပေါ့မစ်ရသွားတယ်ကွာတည်လားမစ်ကမစ်ပဲအတူရဲ့အနေထားတခုမှာအဲ့လိုမျိုးပြောချင်တာမဟုတ်တော့ဒါကတော့ဟိုဖလင်ပင်ကမှမရှိဘူးပေါ့နော်တို့ဒီမှာနှစ်ပိုင်းရှိအောင်မစ်ရဲ့အမင်းသမီးရဲ့ sorry မစ်ရဲ့မော်ဒယ်ရဲ့မစ်ရဲ့မင်းသမီးရဲ့သုံးပိုင်းရှိတာပေါ့တို့ဒီမှာတော့ငါတို့တည်းအပိုင်းကားလို့ပြောပြတယ်။ဟုတ်ငါမသိလို့ပြန်မေးပါဦး။ဘာလဲဆိုဟုတ်ငါပြောရဟာလေးပါလေ Flame Festival မဟုတ်မဟုတ် Flame Festival မဟုတ်ဘာလဲရှီမတော်လေးတည်းငါမရနိုင်ငါစုမန်းညာမရဘူးပြောရ။ Oscar Oscar ငါကြတော့ဘယ်လိုမျိုးမရနိုင်လဲငါသိချင်ငါမသိအတကယ်မသိလား။ရှင် Oscar လား Oscar အဓိကသူကဟိုတို့နိုင်ငံတွင်မှာပဲလုပ်တဲ့ဟာမလို့လား။မဟုတ်ငါတခြားနိုင်ငံပါပါတယ်ပါဒါမဲ့လေဘလိုက်မှုရှိရာโอ้มาสุดนี่มาลีโอนาร์โดดิคาปริโอคิลเลอร์ออฟเดอะมอนเนมาสุดอะไรမျိုးโหအမ်ညမာနေနေရှင်းနေမှာတော့ပါအဲ့လိုမှနေအကယ်ဒမီဇူဝဲဝဲလို့ပဲတပတ်လိုက်တယ်လို့ပြောချင်တာเนาะဟုတ်ပြီ Oscar တခုရှိတာမရနိုင်ဘူးလားမရနိုင်ဘူးကျွန်တော်ဆယ်ပြောဘူးเนาะ S တုံးဆက်တက်ပါရပြောဘူးကအခုကျွန်တော်ဒီနိုင်ငံမှာထုတ်နေတဲ့ H4 ပေါ့ Premier Pro နဲ့ထုတ်နေတဲ့ H4 ဒီ license မဟုတ်သူတို့ခုဒီများနိုင်ငံမှာကွာငါတို့ Flame Festival ပြိုင်နေမလားပြိုင်ပြီဆိုလို့ရှိရင်ဒီများနိုင်ငံမှာပေါ်တယ် main core version နဲ့လောက်ထားလားဘာနဲ့လောက်ထားလဲသူတို့ကစစ်တယ်မင်းစစ်တယ်အဲ့လိုတကယ် long one high class တကယ် Flame Festival တွေမှာအဲ့လို license နဲ့လောက်ထားလား license နဲ့ damage နဲ့ပဲထုတ်ကြမှာပါ damage မဟုတ်ဘူး Premier Pro တော့မှ damage ပဲဆို Premier Pro တော့မှ license ပဲအေးလေ license နဲ့လက်ခံတယ်ဒါလိုပေါ်တယ်မျိုး damage ကကြတော့သူတို့ကမတတ်မှတ်တာဘာလို့ဆိုတော့ damage မှာငခုလဲဟိုကွာ license ပါလားရှိရ free ပါလားရှိရငခုတိုးတိုးရေဝင်ချတာပဲပြီးသားအခုဆိုသူရ license ကြီးနဲ့ဝယ်ပြီးရအဲ့လိုမျိုးဗျာမှ Adobe ကောင်းရှိရအဲ့လို Adobe ဆိုလို့ရှိရင်ဗျာအဲ့လိုမျိုးငါမပြဟိုအဲ့လိုမျိုးဘောင်ဝင်နေပေါ့ဗျာအခု Oscar ဘောင်မှာလည်းအဲ့လိုပဲငန်းနေကမှာရေးထားတယ် cross version တာဆိုသူတို့ဆင်းကုန်မှာအထင်ကြီးရမှာထင်ကြီးရမှာတိုးတိုးကအထင်ကြီးပြည်ကြီးမှာတိုးတိုးကတော့တော်တော်များများလေးပြန်ပြီးတော့ free festival ရ
I don't want my editor never winner. Tame. Nobody pack on his or come down with only a drinking yare, with only kinney, with a little come down when all a home down in a diar, home down in a yoga, quite well. Pina, they can quite well. I don't look Jesu Ganon. Huh? Magama, don't go to the bed, don't want Jesu Ganon, just the other time, then we talk. Mosa, ma. No, come on, my being at the India for the Jesu Ganon, probably, little cider. Do I doubt of Bully? Oh, no doubt he broke on. นายจ้องบ่ดูจ้าบ่ตั้วให้นายจ้องเนี่ยบ่ดูบ่โหเลยตรุสิมาเมียมันนี่แล้วซะเป็นคว่ชอบบ่ติญญาติญญาดิเปญญาว่าบ่จะแกนอะไรบ่ทําอ่ะไอ้ซ่าเนี่ยกูต้องอีจังกูต้องอีจิมาจิมาจิมาเนาะโหดเนาะเสียเราอีอ่าไอ้เบี้ยของขอท้าดิอ่ะกูจะพรูอ่ะทุกลูกไอ้แล้วจนเราเนี่ยเปญญาก็มานี่เนี่ยเปล่าหรอมาสกาวายอ่ะเนี่ยก็อะไรมาจิขอพี่เดียวตู้ขนาดเป้ๆไปเปียวติดูเจ๊ๆขนาดนี้อ่ะยูสิกูน่ะมิวสิกก็นี่
ကြောက်ကြတာတော့စုဘာလို့ဟိုညမဟွာမဲအကင်းပြပြမဲလေဆိုအာရတုံးကရှိမဟုတ်ကောင်းတယ်တုံးကရှင်းတာအဲ့ဒါကြီးကောင်းတယ်တခါလဲတုံးကရှင်းတာမဟုတ်မဟုတ်ပြောချင်တာဘာလို့လဲဆိုမာရုစီယာပရိုဒူဆာရာအင်တာနက်ရှင်နယ်တန်ဝင်လာအောင်ထီအောင်ဘာချက်မပေးသေးတာဘတ်တေချာနော်အဓိကလည်းဘတ်တေချာကအင်တာနက်ရှင်နယ်တန်ဝင်လာအောင်ဘတ်ချက်ပေးခဲ့ရွှေရှင်အင်တာနက်ရှင်နယ်တန်ဝင်အောင်ငါတို့ဖန်တီးနိုင်တဲ့အိမ်အားလည်းငါတို့စီမှာရှိငါတို့မှမဟုတ်ဘူးနော်နောက်ပါရှိရင်လူငယ်တွေတော်တော်များများကကုန်ရှိကုန်ရှိတက်တော့မှာဗျာဟိုကြားကြားပြောင်းတဲ့ဗီဒီယိုဆိုလို့ရှိရင်လည်းကြည့်ပါလားလောမိုက်တာပဲတော့ဟိုကလည်း AI နဲ့လုပ်ထားတာဘယ်လိုပဲ AI တရားလို့လို့ဟောပြောပါမနော် AI နဲ့ပုံ AI နဲ့လောက်ထားတာ CGI ပေါ့နော် CGI ပေါ့ CGI လို့ပြောပါမလို့ CGI နဲ့လောက်ထားတာဒါပေမဲ့ဘယ်လိုပဲဖြစ်နေဖြစ်နေသူဒီတက်ပြီးရယ်နဲ့ဒါတော့လောက်နိုင်နေဒါတော့လက်ရာနဲ့ဆိုလို့ရှိရင်တော်တော်မိုက်တယ်လို့ပြောလေးစားပေါ့နော်လေးစားတော့ကျွန်တော်ကပြောသေးလို့ပေါ့နော်ချီကျူထိုင်းသူချီကျူဝဲဒီမှာကျွန်တော်တို့ဒီဖုန်းမိုဘိုင်းကျွန်တော်တို့ဓာတ်ပုံတွေမှာလည်းရှိတယ်ပေါ့နော်ဒါပါ photography mobile photography ဆိုတာရှိတယ်ကျွန်တော်တို့ဒီနေ့ဒီချိန်ဒီကျွန်တော်မိုဘိုင်းကင်ရတာပဲဖုန်းကင်ရတာဒါပေမဲ့ကျွန်တော်အလွယ်တကူသူတို့လို့မရိုက်တဲ့လောက်နေတဲ့အိတ်ပဲအဲ့တော့ဟုတ်တယ်အဲ့တော့ respect ပေးတယ်ဗျခုနကမြို့တယ်ခုနပြောလို့ cap ပေါ့နော် cap ကိုလောက professional ကြကြလုပ်နေတဲ့ဘဲနေရှိတယ်ကျွန်တော်တို့မသိဘူးကျွန်တော်မသိရချင်းတယ်ဒီဘက်ကြီးသိရဗျာပြောချင်တာဟုတ်ထားပါတော့တချို့ယူဆိုဝါသိရမလားသူဆိုရင်သိမှာလို့တော့နှက်ဆက်တယ်အေးသူကနှက်ဆက်တယ်ထားပါတော့ကျွန်တော်တို့ကမသိဘူးကျွန်တော်တို့သိရတယ်ကျွန်တော် basic လောက်ပဲကျွန်တော်တို့သိရဲ cap ကဆက်သိ animation ထည့်မယ် transition ထည့်မယ်ဒါပဲသိတော့သိတချို့ဘဲတွေဆိုရင်အဲ့ထက်တော့ပူကျွမ်းသေးတယ်အဲ့လိုမျိုးတွေပေါ့နော်ဟို template တွေကသာထုတ်တယ်အဲ့လိုပုံစံမျိုးတွေပေါ့ပြီး create လုပ်တယ်အဲ့လိုမျိုးတွေပေါ့ပြောချင်တာအဲ့ဒါလေလူငယ်ဆိုပေမဲ့ဟိုကိုတက်တာနေလို့ရှိရင်တော့ဒါမြေကြောင်မြောက်တင်လို့မြောက်အောင်အဲ့လိုမျိုးတွေပေါ့နော်အဲ့လိုလူမျိုးတွေကျွန်တော် respect ပေးတယ်ပြောချင်တာဒီနေ့ topic ဒီစောက်တလွဲမလုပ်ပါနဲ့ခွေးစင်းနဲ့မလုပ်ပါနဲ့ဆိုတော့ပြောချင်တာဟုတ်တယ်နော်ခွက်စီးပါခွေးစီးပါခွက်စီးပါခွေးစီးပါခွက်စီးပါခွက်တတ်နေတယ်ခွေးကဟုတ်ခွက်စီးပါနော်ခွက်စီးခွေးစီးမဟုတ်ခွေးနားထောင်ခွေးဆိုတာကမှရှာစားလို့ကြာသေးတယ်ခွက်ကတောင်းမင်းတောင်းရတာနော်ဆိုတော့အဲ့ဒါပါပါအဲ့တော့ဟုတ်တယ်နော်အေးအဲ့တော့ပြောချင်တာခွေးစီးခွက်စီးမလုပ်ပါနဲ့ဒါပါပဲအဲ့တော့အလုပ်ရှင်နေလေဟိုခွေးစီးခွက်စီးမပေးပါနဲ့ပေါ့ပေးမှာပေါ့ပြောလို့ပေးတော့ကျွန်တော်ကဥမာကျွန်တော်ပြမယ်ဟုတ်ကျွန်တော်ပြတယ်အဲ့တော့ဖယ်သိနေနဲ့ဒီပစ္စည်းကိုသူက1000နဲ့ရရလုံမှာပေါ့။အဲ့ဒါပြောလေဒါမဲ့သူ့ဒီဘယ်လိုပဲလုပ်လို့ကျွန်တော်ပြောချင်တာတန်မှုထားပါ marketing level 2.0 မပြောနဲ့ 5.0 ဒီတက်ကိုးစားကြပါလို့ပဲပြောချင်တယ်။အဲ့တော့တခုပဲဟုတ်တခုပဲသူ့ level နဲ့သူကရှိပြီးသား။အဲ့ဒါအဲ့ level တော့တန်မှုထားဖို့တော့မနှိမ့်နဲ့ဒီနှိမ့်နဲ့သူကမျက်နှာအောင်ကြိုးစားမှာ။အဲ့တော့ဟိုဒီ podcast ကိုကြည့်နေတဲ့လူတွေလည်းစဲကျင်နေစဲနိုင်တယ်ပြောချင်တယ်ပြောနိုင်တယ်ကျွန်တော်တို့ဒီစဲနေမစဲမစဲနေဒါမဲ့တခုလို့ဒီခုလို့ပြောလာမှာပဲကျွန်တော်တို့ဒီစောက်ဆရာကြီးများလုံးဝမဟုတ်ပါဘူး။ဆရာကြီးပါဆရာကြီးပါဒါမဲ့ကိုနေရနဲ့ကိုနေမှာအဲ့တော့စောက်ဆရာကြီးလည်းမဟုတ်ပါဘူးပြောမှဆိုရင်ကျွန်တော်တို့ပေါ်ရည်ဒီကျွန်တော်တို့ဒီအဆုံးတော့ပါ3000လုံးဒီအဆုံးတော့ပါဆုံးတော့ပါတောက်တူဟာခရူနောက်ဆုံးမိထိုးနောက်ဆုံးဘိတ်အိတ်နေတယ်ဆိုတခုပြောချင်တာဘာလဲဆိုတော့တခုပြောလိုက်အောင်ဝင်လို့အတော့ပစ်တယ်မှာတခုပြောလိုက်ပြီးမှပြန်ဖြတ်ထည့်လိုက်ဘာပြောချင်တာလဲဆိုတော့ဟဲ့ဟိုအဲ့နောက်မှာမီဒီယာလို့အေးမီဒီယာကိစ္စနဲ့မပြောဘူးနေတော့ပဲပြောမယ်ပြောပြမှာမဟုတ်ဘူးပြောပြမယ်ခဏလေးပြပြရတယ်ရှင်းနေမှာပြောအဲ့ရှင်းနေခဏပြောချင်နေလို့ဖိတ်လိုက်တော့မီဒီယာကိစ္စနောက်မှာမီဒီယာကိစ္စနောက်တော့မဖယ်ဘူးအခုပြောမီဒီယာကိစ္စနောက်တော့နောက်တော့ထားတာဟုတ်တယ်မီဒီယာကိစ္စနောက်တော့ထားမီဒီယာကိစ္စနဲ့ရုပ်ရှင်တိုက်ရုပ်ရှင်မင်းသားမင်းသမီးကြောင့်နောက်တော့ထားတာလောမင်းသားမင်းသမီးကိုပိတ်မယ်အခုပိတ်မယ်လောပိတ်ရုံပါပိတ်မယ်ဟမ်ဟိုဟာဆိုလို့ရှိရင်ဘာလဲဆိုစူးစမ်းနေတဲ့လူငယ်တွေဒီပါပဲဖြစ်ဖြစ်ပဲနေပဲမှာဖြစ်ဖြစ်စူးစမ်းနေတဲ့လူငယ်တွေအဒီပညာရည်တွေနဲ့အတမှုပေါင်းချောင်းပြုတ်နေတဲ့လူငယ်တွေကိုလေးစားပါလေပညာလေးတန်ဖိုးထားကြပါကိုပညာကိုတန်ဖိုးထားကြပါလို့ပဲပြောချင်ပါတယ်ဟိုဖုံးနေပဲလှုပ်ဖြစ်ဖြစ်
Pun dah nampak lupa siapa. Kamera nampak jaya, phone nampak jaya. Siapa yang nampak jaya? Kalau macam tambah tar, pak. Kau pinjam aku tambah tar, pak. Kau tambah tar malay, kau ini kau sejuk leh, yari piak sama mana? Jangan lu kita, jangan lu dah, jangan lu di si minau, dah jangan lu si minau, kita dah jangan lu lepas phone, apa jangan lu. Aro, oh, jenaruh sih minyak wikit emak kui sih, kui sih ni lewa le, biru sih macam ni aja ni lewa. Dah di kuma mahu buhui ni, lokai aro. Aro, jenaruh ya jenaruh sih mati. Tudat tule tudat ni le, awal awam ni le, ni dah tak kubo no. Nau dungi lo, lumbu lumbu sih jamu. Aro, oh, piao dah le, cai nuan le, oh, saya mesu piao jenar piao ber. No, aro, oh, saya mesu piao jenar piao. Jenaruh emak dia piao dah kerja dah berdua mak kerja saya bau. Aro, lupa dah kerja saya ni macam. จนตัวเราเจ้าเด่นเนาะเป็นเจ้าเด่นแต่ในนี้จะหาเรื่องไม่เอาใช่แต่ในนี้เราไม่เอาแต่ในนี้เราไม่เอาแต่ในนี้ไม่เอาไอ้ดอกดูสิโอ้ยแต่ในนี้เราไม่เอาดีก็ไอ้ดอกเพื่อจะหนาดีคุยที่กว่าสิเราไม่รู้บ้านเราแบบเพื่อจะหนาไอ้ดอกกูปีนี้กูทำมูทามาจนเราหน่ายเงินที่ตัวจะลาตัวจะลามาเลยที่อินเวสต์วีก้าปุ๊บปีลงมาก้าวหน้าก้าวหน้ามาบ่เนาะจนเราอินเวสต์วีที่จะมาสู้เรื่องนี้ที่ ประมาณนั้นไงมาบ่เนาะคุยพิเศษอินดัสทรีบ่จันนโรอีน้องจันนโรพิมพ์มีเดียวนี่รู้บ่ปะบ้านเนี่ยบ่ควักควักแบบแบบนี้ควักภาษาควักภาษาเนาะไอ้ควักภาษาสูเรอินดัสทรีบ่พี่เอามาลูกบ้านเนี่ยพักควักเรามาทราบยาสิเนี่ยเนาะก็ควักลีบไอ้ก็ควักลีบไปทราบยาสิลูกเรศพิโยเนี่ยปีโพสก็กล่าวดีเนี่ยปีบ้าบีน้องนี่จะรู้สิภาษาพิโยมีที่อะไรลูกโอเคพี่ ไม่น่าไม่มีไม่น่าไม่มีไม่น่าไม่มีเลยป้าใครโน้ตลาเม่พี่ชาวตัวนั้นเราดีเนี่ยทวายทารีทลาไม่ใช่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 ไม่ใช